သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရ1386ခုနှစ်ကဆုံလပြည့်ကျော်9ရက်နေ့ခရစ်နှစ်2014မေလ20ရက်အင်္ဂါနေ့ည9နာရီခွဲချိန်တွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလန်ကမြင့်ကျောင်းလိုက်ဓမ္မယုံကြည်အတွင်းဝယ်လူမှုထူးချွန်ပထမဆင့်အကမဟာတိရိသူရမမဏိဇောဒတရာဥသိင်ဝင်းနှင့်ဇနီအကမဟာတိရိသူရမတိန်ကြီးဒေါနေနေသာသမီမြေတစုရွှေတန်လင်ကုံမဏိမိသားစုမှဓမ္မဒါနအဖြစ်ဖြင့်ပေးလူတဲ့တရားအလူတော်မှာဒီနေ့မဏိတော်ကမပြီးတဲ့အာဟာရပစ္စယောကိုဆက်ပြီးတော့ဟောကြားရအောင်အာဟာရပစ္စယောဆိုတာလေတတဝါတိုင်းအတွက်အရေးမကြီးဘူးလားအရေးကြီးပါဗျာဒီဥစ္စာတွေလည်းပြောမယ်ဆိုရင်ပဋ္ဌာန်းဆိုတာကတော့ချဲ့ရင်ချဲ့တယ်လို့ဉာဏ်ရှိရင်ရှိတယ်လို့ကြေပြန့်အောင်ပြောနိုင်တာပေါ့နော်မှန်ပါဗျာပြောလို့ပဲကုန်ပါမလဲပဋ္ဌာန်းဆိုရင်ပြောလို့ကမကုန်နိုင်ဘူးပြောလို့မကုန်နိုင်ဘူးဆိုပြီးဒီမှာတော့တို့တွေလည်းပဲစွန့်နိုင်တယ်လို့ပြောတယ်ဆိုတဲ့သဘောပဲရှိတာပေါ့လေနော်စွမ်းနိုင်သလားပဋ္ဌာန်းဆိုတာတော့တပ္ပိညုတဉာဏ်တော်ရဲ့အရာကြီးဖြစ်နေတာ哦တပ္ပိညုတဉာဏ်တော်ရဲ့အရာဖြစ်နေတဲ့အခါကျတော့အခုတပစ္စည်းကိုဒီလိုတဏှာကြီးလောက်ကလေးနဲ့ကြတော့လေဘယ်လိုမှဘယ်ဖြစ်လောက်မလဲဟုတ်တယ်မဟုတ်လားသို့တော်လည်းပဲဒီတဏှာကြီးလောက်အတွင်းမှာကိုယ်တဏ္ဍာမှာဖြစ်နေတဲ့သဘာဝတရားတွေနဲ့ချိန်ကပ်ပြီးတော့ဩဟိတုပစ္စယောဆိုတာဒုက္ခနာလေးဖြစ်နေတာပါလားလို့ဒီလောက်ကလေးသဘောပေါက်ရင်ကျင့်တတ်ပါပြီနော်စာဥကြီးတဲ့ဟာတွေပဋ္ဌာန်းလို့ဒီလိုယူဆမဲ့စာမိမိတဏ္ဍမှာဖြစ်နေတာတွေဟာပဋ္ဌာန်းနေလို့ဒီအသိလေးရောက်သွားရင်ကိုဟုတ်ပြီနော်ကိုတွေးနေတဲ့အတွေးလေးတွေဖြစ်နေတဲ့စိတ်ကလေးတွေရုပ်ကလေးတွေပထမပရမဉဏ်ဆိုက်ဆိုက်သွားဖို့ရည်ကြီးတာပေါ့အခုလေအာဟာရပစ္စယောဆိုတော့ပရမဉ္ဇဉ်ဆိုင်ဖို့အရေးကြီးတယ်ပိုတော်မှအရေးကြီးတာပေါ့နော်ဒါလေးတွေဒီနေ့နည်းနည်းဆက်ပြီးတော့ပြောပြကြရအောင်ကဲတရားမဟောသေးမီတရားမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဖရာကိုအာဟာရပစ္စယောဖြင့်ရှင်ခိုးကြောကြရအောင်အာဟာရပစ္စယောမယိမ့်မယိုင်ခိုင်စေသောအာထောက်တိကြားသောနပါယုတ်နံသဟဇံနှင့်လေးရန်ကြောင်းအင်ရုပ်အစဉ်ကိုမပြူမကြမလေးရအောင်ထောက်ပံသောအာကျေစုများသောနံအာဟာရသုံးပါဩဇာဟုသောရုပ်အာဟာရပစ္စည်းတရားသည်အထေပုဂ္ဂိုလ်တတ္တဝါနဗ္ဗမဟုသူငါမနောတရားသဘောများသာထင်ရှားမသွေရှိပါပေသည်တကားဣတိဤသို့ဘောဓိတံတပိညုတ္တထုညာလတိလောကဥက္ကဉဏ်တော်မြတ်ဖြင့်တိယပိကဝိနည်းအားကိုကောင်းစွာမသွေတည်စေတော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမယံပဋ္ဌံပစ္စည်းဆက်သွဲနည်းဖြင့်ဖွဲ့စည်းပုံဟန်တည်ရှိမှန်သည့်ယုတ်နံသမုတ်အကျွန်ုပ်တို့သည်ဝန္ဒေဝနာမဂုံတော်ထုံမွန်းပုံတော်မှန်၍ရှင်လန်းယူကျိုးလက်ဆောင်မူကားရှင်ခိုးကြောပါဤမြတ်စွာဘုရားအဟာရပစ္စယောအဟာရပစ္စယောလို့ဆိုတော့တို့ကအခုအသက်ရှင်ရည်တည်နေတာတွေဟာအဟာရပစ္စယောနဲ့အသက်ရှင်ရတည်နေတာဆိုတာတော့အင်တန်ထင်ရှားတာပေါ့နော်ဒီအဟာရဆိုတဲ့ပစ္စည်းရဲ့အထောက်ပံ့နေရာလည်းပဲ
ဩဇာဆိုတဲ့အစီအနှစ်ရောက်သွားမှမိမိခန္ဓာကိုယ်ကိုဘာဖြစ်လို့ရတာတော့ထောက်ပံ့လို့ရတာပဋိသင်္ဍေအမိဝမ်းမှာပဋိသင်္ဍေစနေကလေးကိုကပဋိသင်္ဍေဥပဖြစ်ကလေးကဘာယုတ်တွေပါလာပြီတော့ကမစာယုတ်တွေပါလာပြီနော်ထီခဏမှာဥတုဇာယုတ်တွေပါလာပြီပထမဘဝရဲ့ထီမှာဘာတွေပါလာပြီစိတ်တဇာယုတ်တွေပါလာကိုင်းဒီစိတ်ကမစာယုတ်တို့မှာပါတဲ့ကမစာဩဇာဒီလိုမရှိဘူးလားကမစာယုတ်မှာလဲဩဇာတက်ကလေးပါတာကိုဟုတ်တယ်မဟုတ်လားကမစာဩဇာဥတုမှာလဲဥတုဇာဩဇာနော်စိတ်တဇမှာလဲစိတ်တဇဩဇာဆိုရက်ဒီဩဇာလေးကအပြင်ကဗဟိတအထောက်ပံ့မရခင်အရင်ကြိုဖြစ်တဲ့ဟာတွေကိုဟုတ်တယ်မဟုတ်လားတို့အမိဝမ်းမှာရှိတယ်ရှိနေတဲ့အချိန်မှာကလလရေကြီးတည်ပြီးတော့အမိကမစားမမြူသေးခင်ကိုအဲ့ဒီကလလရေကြီးမှာဘယ်သူကထောက်ပံ့နေတော့ဆိုတော့ခုနတိဇဩဇာကထောက်ပံ့နေတာနော်ဘာတွေကထောက်ပံ့နေလဲတိဇဩဇာကဘာတတိတွေနဲ့ထောက်ပံ့နေတော့လို့ဆိုတော့ဥပထမ္ပကတတိနဲ့ထောက်ပံ့နေတော့ဖြစ်စေတဲ့အနေနဲ့ကျေးဇူးပြုနေတာမဟုတ်ဘူးเนาะထောက်ပံ့တဲ့အနေနဲ့တည်စေတဲ့အနေနဲ့ကျေးဇူးပြုနေတယ်အဟာရဗဟိတဩဇာမရခင်မှာတိဇဩဇာကိုဘာနဲ့ထောက်ပံ့နေလဲဥပထမ္ပကတတိနဲ့ထောက်ပံ့နေတဲ့အတွေ့အကြုံမလို့အာဟာရအပြင်ကဗဟိတအာဟာရမရခင်ကတည်းကအတွင်းဩဇာနဲ့ထောက်ပံ့ခွင့်ရနေပြီပေါ့နော်အဲ့တော့တို့နားလေရမှာကအော်လူဘဝတောင်မှပဲကလလရေကြီးတီအမိကဘာမှမစားခင်တောင်မှဘာရဲ့အထောက်ပံ့နဲ့သွားနေဩဇာရဲ့အထောက်ပံ့နဲ့သွားနေပြီဘုရုဩဇာတော့တိဇဩဇာကံကြောင့်ဖြစ်တဲ့ဩဇာကမဇဩဇာဟုတ်တယ်မဟုတ်လားအဲ့လိုသိလိုက်ရတဲ့အခါကျတော့ဟိုငရဲသားတို့ဗြမာတို့ဘာတို့လမ်းပြီးတော့တွေးလို့သိလို့ရတာပေါ့နော်။ဩဗဟိတဩဇာမရှိဘဲနဲ့အသက်ရှင်နေတာဒီဩဇာဓာတ်တွေလည်းရှိသေးတယ်ကိုဒီလိုသိသွားတာပေါ့နော်။ဆိုတော့ဒီဩဇာဓာတ်တွေကြောင့်အသက်ရှင်လို့လည်းရသေးတာပဲ။အဲ့ဒီအချိန်မှာဗာတတိနဲ့ကျေးဇူးပြုမှာလေတော့ဥပထမ္ပကတတိနဲ့ကျေးဇူးပြုမယ်။ကဲအမိကစားမြူလိုက်တဲ့အခါကျတော့အဲ့ဒီအပြင်ကဗဟိတဩဇာလေးရရောအဲ့ဒီဟာစတုဇဩဇာဖြစ်သွားတာပေါ့နော်စတုဇဩဇာဓာတ်တွေဟာဘယ်ချိန်မှာအမိဝမ်းမှာအမိရမြူလိုက်တဲ့စားလိုက်တဲ့အချိန်ကစပြီးတော့ဒီတတ္တိတွေကစနကတတ္တိပြောင်းသွားတယ်ဖြစ်စီသွားတယ်အပြင်ဩဇာရောက်သွားတာနဲ့နော်ယုတ်ကိုဖြစ်စေတဲ့ဇနကတ္တိဖြစ်သွားတယ်စောစောတုန်းကဥပထမကတ္တိပဲရှိတာပေါ့နော်စောစောတုန်းကဗတ္တိပဲရှိတော့ဥပထမကတ္တိနောက်ကြတော့အမိဝမ်းကနေအစာအသောက်တွေရသွားပြီလဲဆိုရောအတွင်းဩဇာနဲ့အပြင်ဩဇာဆက်သွယ်လိုက်တဲ့အချိန်ညာတော့ဘာရပါဇနကတ္တိရသွားတယ်ဟုတ်လားဘာရသွားတော့စနကတ္တိရသွားတယ်ဆိုတော့ဒီတဘာဝတရားလေးတွေကိုလေတို့ကအရင်ဆုံးသဘောပေါက်ထားဖို့လိုတာပေါ့အဲ့တော့ကိုကစားလိုက်တဲ့အစာအစာကပတ်စကဝမ်းမီရချက်ရတယ်ဘာချက်ရပတ်စကဝမ်းမီချက်ပြီးတော့မှစားလိုက်တဲ့အစာအစာပတ်စကဝမ်းမီရချက်ရတယ်ချက်ရတဲ့အလုပ်ကိုလုပ်တယ်ခုနစတုဇဩဇာဓာတ်ခံနဲ့ပေါင်းရတယ်ဟုတ်လားပါစကဝမ်းမီယာတို့ချက်ပြီးယုံပေါ့နော်ချက်ပြီးတော့ဘ ᱹ ုနဲ့ပေါင်းနော်စတုဇဩဇာအတွင်းဩဇာတွေနဲ့ပေါင်းရမှာလေအတွင်းစတုဇဩဇာနဲ့ပေါင်းပြီးတဲ့အခါကျတော့ခန္ဓာကိုယ်တစ်ခုလုံးပြန့်သွားတာပေါ့နော်ခန္ဓာကိုယ်တစ်ခုလုံးအစာအိမ်ဉာဏ်ကနေသွေးရည်ကြည်တွေရနေတဲ့ခါတဲ့အကုန်လုံးခန္ဓာကိုယ်တစ်ခုလုံးပြန့်သွားတဲ့အခါကျတော့စနကတ္တိတွေဥပထမကတ္တိတွေယုတ်အစ်စ်တွေကိုဖြစ်စေတယ်ဖြစ်ပြီးသားယုတ်တွေကိုလည်းပဲတီအောင်ခိုင်ခန့်အောင်ထောက်ပံ့နိုင်တဲ့အခြေအနေကိုရောက်သွားတာပတ်စကတို့ဗဟိတဩဇာဟာပတ်စကဝမ်းမီလည်းလည်းပဲအကူအညီရယူရသေးတယ်မဟုတ်လားနော်အဲ့ဒါလေးတော့သဘောပေါက်နော်သဘောပေါက်လို့ရှိရင်ဒီမနေ့ကပြောတယ်တို့အပြင်ကစားတဲ့အစာတောက်ဒီယုတ်ဘာယုတ်လို့ခေါ်တော့ဥတုဇာယုတ်လို့ခေါ်တယ်လို့လေဒီအခြေအနေမှန်ကိုလည်းသဘောပေါက်ထားမယ်ဆိုရင်တော့
อ๋อดูสารนี่แหละสาตอกดีแท้มาปกุตตตวะรู้แหละเนาะสันดานอตัยผิดนี่ดาบ่ถูกป่ะล่ะตบาวะเตียรี่อลุลุ่นนี่บ่อสาลีตะคู่ขันธ์กูลีตะคู่ยัดติผู้อย่างกูตบาวะเตียรี่ดูโลเสร็จตวยไปแล้วอลุลุ่นนี่ได้อึมตันอั้นอ้อเสียก้าวเลยโหลดูโลลีแหละโตตีย่าดาบ่ปอกปิล่ะเอ้อสอจี้ๆไล่ป่าวโหดูโหปิสยะนิติตามา ပစ္စယနိတိတာပါဠိလေးဆိုတတ်တယ်မဟုတ်လားဆိုကြည့်ပါဦးကပ္ပလီကာရောအဟာရောကပ္ပလီကာရောအဟာရောအိမတကာယတာအဟာရပစ္စေနပစ္စယောကပ္ပလီကာရောအဟာရောအလုအလွေးပြွွေစားတောက်အပ်သောအဟာရအဟာရသည်နော်ကဲဟိုပါအနှစ်ကလေးလဲနည်းနည်းရအောင်ဆိုကြည့်ရအောင် ကပ္ပလီကာရောအဟာရောအလုအလွေးပြွွေစားတောက်အပ်သောအဟာရသည်ဣမတကာယတာမဟာဘုတ်လေးပါးဖြင့်ပြီးသောဤခန္ဓာကိုယ်အားအဟာရပစ္စေနာ ยุคอหาราตัตติภิญยุคอหาราตัตติภิญปิสโยឧបการะโกปิสโยឧបการะโกเจสุปุจติหอติภิอิเจสุปุจติหอติภิเกปิสสีปิสยุคปันอยู่ปะปาวเอ้อล่ะกัปปลีการออหาโรสุดาบะโรปิสสีผิดมาปออิมัตตกายัตตะบะเดโร ปิสยุคปันผิดมาปออิมัตตกายัตตะขณะบลูสุดาละมหาบุพเลบาผิดปีดอเนาะมหาบุพเลบาผิดปีได้ดีขันธ์กูจิอ่ะบาผิดตัวบลูปิสยุคปันบาผิดตัวมะเลยเออปิสยุคปันผิดตัวรอดีกัปปลีการะอาหารมาจั่นเนี่ยปิสสีณคู่บาปูป้องปิรออลุลุบไปได้ดินี่รอสาตะโบเนเนสั่นอ๋อเปียวปะหมดบ่เนาะ อัตถิเนี่ยอวิกัตตะဆိုတဲ့ปิสสีณคู่อ่ะปาไปได้บรรณคู่ปาไปได้อ๋อโดยปะทั้งนี่เลล่าได้คาจ้ะแล้วอัตถิเนี่ยอวิกัตตะเนี่ยปิสสีตลอดๆเมี้ยๆมาไล่ปิ๊ดปั่นปูดาไม่ตุยอยากล่ะตุยได้อะคู่อาหารปิสสีมากัปปลีการะอาหารมาแล้วเวกัปปลีการะอาหารมาปิสสีปิสสุปันคွဲปิ๊ดเอาทอดปั่นนี่ลงแต่คาอาหารตัตติตะမျိုးเด้ไม่ถูกอัตถิ ပစ္စယောတို့အဝိကတပစ္စယောတို့ကလည်းပူပေါင်းပြီးတော့မှအလုလုပြီးကြသေးတာကိုလို့ဆိုတဲ့အခါကျတော့ဩတို့ခန္ဓာကိုယ်ကိုထောက်ပံ့တဲ့အလုဆိုတာတတ္တဝါအလိုဆန္ဒအားလျော်စွာမဖြစ်တာတော့သိကြတာပဲเนาะတတ္တဝါအလိုဆန္ဒအားလျော်စွာဖြစ်နေတာမဟုတ်ဘူးဒီယုတ်ကလေးပေါ့အတိတ်အတိတ်တော့ယုတ်ကလေးတွေဖြစ်ဖို့ရန်အတွက်ကိုလုံလိုက်ရတဲ့အကြောင်းတရားတွေကလည်းများသားပဲเนาะ แกนอกตะไบกลียะเปเนสุอรูปีโนอาหาราตัมปยุตตกานันตมานังตันตมุฏฐานานิสรูปานังอาหาระปิสสีนะปิสโยอเนกลีสุไล่ป่าวอรูปีโนนันฉิจะกงโตอาหาระผัตตะเสทนาวิญญูหุสุอัตโต อาหารတို့သည်ตัมปยุตตกานันตมานังชินโพชินเปဖြစ်จักกงโตนันเตยาတို့อาลกังตันตมุฏฐานานังโทอาหาระอาหารเนရှင်โตสิทธิ์เสตะไตลิ้นဖြစ်จ้องชิกงโต รูปานิสสะสิทธิสายุปฏิตันติกัมมสายุตุอาลกังอาหารปิสสีนะอาหารปิสสีนะอาหารตัตติภิญอาหารตัตติภิญปิสโยឧបการะโกปิสโยឧបการะโกเจสุปุติหอติภิอิอรูปีโนอาหารากะบาผิดมะ ปิสสีอ่ะบรรลุขึ้นมะเราปิสสีไอ้นี่ปาลีนี้จี้ไปแล้วปิสสีกောက်တော့บรรลุกောက်มะเราอรูปีโนอาหารมะหุบล่ะเนาะ
ပစ္စယုတ်ပံကောက်တော့ပါကောက်မယ်ဟင်ပစ္စယုတ်ပံကောက်ကြည့်ပါအောင်ရှင်ဘောရှင်ဘက်ဖြစ်ကြကုန်တော့နန္တရားတို့အားလည်းကောင်းဟုတ်တယ်မဟုတ်လားနော်အာဟာရနဲ့ရှင်တော့စိတ်စေတသိက်လင်ဖြစ်ကြောင်းရှိတော့စိတ်တစားယုတ်ပဋိတန်တိကမစားယုတ်နာအာဟာရသုံးပါးကပစ္စည်းမဟုတ်ဘူးလား ပစ္စည်းဆိုတော့စိတ်ဘယ်လောက်ရမလဲအဲ့ဒီမှာပါပါတော့ဝိညာဉ်ပါတယ်ဆိုတော့ဘယ်လောက်ရမလဲပြောပါဦးပစ္စည်းမှာစိတ်89ပါးလုံးမရနိုင်ဘူးလားပစ္စည်းမှာဘာတွေရမလဲပြန်ပြောပြမယ်နော်ကပ္ပလီကာရအာဟာရမှာကြတော့အကြောင်းတရားပစ္စည်ဘက်ကကပ္ပလီကာရအာဟာရရုပ်အာဟာရဘက်မှာလေရုပ်အာဟာရဘက်မှာကပ္ပလီကာရအာဟာရဒီပစ္စည်ပစ္စယုတ်ပံကဘာတွေရမလို့ ကံစိတ်ဥဒ္ဒုအာဟာရကြောင့်ဖြစ်သောမဟာဘုတ်၄ပါးနဲ့ပြီးတဲ့ရုပ်ခန္ဓာခုနဆိုသွားတယ်လေမဟာဘုတ်၄ပါးပြန်ပြီးတော့ရုပ်ခန္ဓာဒီခန္ဓာကိုယ်ကြီးကပစ္စယုတ်ပံပစ္စယုတ်ပံဆိုတာအကျိုးခန္ဓာရတာပေါ့နော်ပြီးတော့အဲ့ဒီကပ္ပလီကာရအာဟာရမှာနောက်ထပ်ပစ္စည်း၃မျိုးအလုတ်လုပ်တယ်ပူပေါင်းပြီးတော့ဘယ်လိုတွေတော့အာဟာရပစ္စည်းရဲ့အဋ္ဌိပစ္စည်းရဲ့ အဝိကတပစ္စည်းရဲ့ဆိုဘယ်နှစ်ပစ္စည်းပေါင်းပြီးအလုပ်လုပ်ကြအခုအရူပိနောအာဟာရလို့ဆိုရင်နံခန္ဓာ၃ပါးကြတော့အကြောင်းပစ္စည်းကနံခန္ဓာ၃ပါးမဟုတ်လားဖာတာရဲ့စေတနာရဲ့ဝိညာဉ်ရဲ့ကအကြောင်းပစ္စည်းပစ္စယုတ်ပံကြတော့ဘယ်နှစ်ကောက်မလို့စိတ်89ရဲ့စေတသိက်50နဲ့စိတ်တစားယုတ်ပဋိတန်တိကမစားယုတ်ပေါ့ပါဠိဆိုလိုက်တာနဲ့ကောက်လို့ရတယ်မဟုတ်လား အဲ့ဒါလေးပြောပြကျင်တာလေသူကဒီဟာလေးအရင်ကောက်ထားပြီးတော့မှပညာဝါဒကိုသွားတဲ့ခါလွယ်တာပေါ့နော်ပစ္စယနိဒိတာလေလွတ်ထားလို့မရဘူးသူ့ကြည့်ကြည့်ပြီးတော့ဟိုဘက်သွားရတာပညာဝါဒသွားရတာလေအဲ့ဒါမှလွယ်တာပေါ့နော်အဲ့တော့အဲ့ဒီမှာကြတော့ကေနံအာဟာရမှာကြတော့ပူပေါင်းအလုလုတဲ့ပစ္စည်းတွေရှိတယ်ပူပေါင်းအလုလုဆိုတော့နံနံချင်းအလုလုတဲ့ဆိုတော့ သဟာဇာတာတို့အညမညာတို့အဋ္ဌိအဝိကတတို့ကတော့ပါမသေးကြတယ်မဟုတ်လားနော်ဒါဆိုရင်ဘာတွေပါမှာလဲတော့ဒါဒါတို့အခုစဉ်းစားလိုက်တာအညမညာပါမှာပဲနန်းနန်းနန်းအချင်းချင်းဆိုတော့လေအညမညာပါမယ်ဒါစာမကြည့်ပဲနဲ့စဉ်းစားတာနဲ့သိရမယ်ဟုတ်လားအညမညာပါမယ်နေတရာပါမယ်သဟာဇာတာအဋ္ဌိအဝိကတနောက်တံပယုတ်ပါနိုင်တယ် တော့မကြည့်ပဲနဲ့ဒါဒါဒါလိုက်ကွက်ကိုစဉ်းစားကြည့်မယ်ဆိုရင်အဲ့ဒီ၆မျိုးကပါနေပြီဟုတ်လားနော်ကြံတဲ့ဟာတော့စကြည့်ပြီးထဲ့ပေါ့တချို့ကကြတော့စာမကြည့်ပဲနဲ့ကိုညံတဲ့ဒီလိုကိုပေါ်နေရမှာလေအလွယ်တကူပေါ်တဲ့ဟာဆိုညံတဲ့ကယူနိုင်ရမှာပေါ့ဟုတ်ဘူးလားဒါတွေကအလွယ်တကူပေါ်ရမှာမစဉ်းစားပဲနဲ့ကိုပေါ်ရမယ့်ဟာမျိုးနော်ဒါဆိုရင်ဒီအာဟာရနံအာဟာရတတ္တိမှ
ော့စိတ်တစားယုတ်ပဋိတန်ဒီကမ္မဇာယုတ်ကိုထုတ်လုပ်တယ်ဆိုတော့သူယုတ်လည်းထုတ်လုပ်တယ်ငံကိုလည်းထုတ်လုပ်တယ်ထုတ်လုပ်တဲ့အခါမှာအော်ယုတ်ကိုထုတ်လုပ်တယ်ဆိုတော့ယုတ်ကိုဖြစ်စေတဲ့ငံကိုဖြစ်စေတာတို့ကတော့ကံကြောင့်ဖြစ်တယ်လို့ကြည်တစ်ခုတည်းယူနေတာဒီမှာပြစ္ဆုတ်ပံမှာအလုံးလုံးနေတဲ့ဟာတွေအများကြီးရှိတယ်မဟုတ်လားနော်အကြောင်းတရားတွေလည်းအများကြီးရှိတယ်နော်ဒီယုတ်တရားနံတရားတွေဒီလိုမျိုးအသက်ဆက်ပြီးတော့မှတို့အတုံးခဲကြီးနဲ့ဒီတိုင်းပြီးနေတယ်အောင်မိတာမဟုတ်ဘူးဒါစက္ကန့်မလန့်အလုံးလုံးနေတဲ့ဟာတွေနော်စက္ကန့်မလန့်အလုံးလုံးနေတဲ့ဟာတွေသဘောပေါက်တယ်မဟုတ်လားတော့စက္ကန့်မလန့်အလုံးလုံးနေတယ်ဆိုတာလေဘယ်ပေါ်မှာအမိပြုတ်ပြီးအလုံးလုံးကြရတော့အကြောင်းတရားပေါ်မှာအမိပြုတ်ပြီးတော့အလုံးလုံးကြတာအကြောင်းတရားပေါ်မှာအမိပြုတ်ပြီးတော့မှအလုံးလုံးကြတာတို့ကဟို78 79အရက်မထွက်တော့ဘူးဆိုရင်ဒါရုပ်လုပ်ငန်းကပြီးသွားပြီလို့ဒီလိုထင်တာဟုတ်အဲ့လိုမပြီးဘူးစက္ကန့်မလတ်ပဲနဲ့ဒီရုပ်တွေနဲ့နေကိုဆက်ပြီးတော့ထုတ်လုံးနေရတာလွယ်တာမဟုတ်ဘူးဘယ်ပေါ်မှာအမိပြုတ်ရတော့နံအကြောင်းတရားတွေပေါ်မှာမီပြရတယ်အခုနံအာဟာရမှာတဲ့အကြောင်းတရားတွေကြည့်ပါအောင်ပြောပြမယ်အာဟာရတတိနံအာဟာရမှာနော်တဟဇာတာနေတယအဋ္ဌိအဝိကတအညာမညာဝိပါကသံပယုတ်ဝိပယုတ်တဟဇာတာဒီပတိတဟဇာတာကမ္မဆိုဘယ်နှပစ္စည်းလဲ7ပစ္စည်းနော်နံအာဟာရနဲ့ပူပေါင်းထုတ်လုပ်တာဘယ်နှပစ္စည်းရှိလဲ7ပစ္စည်းเนา
ยุคลีนังลีพิชปูยันด้วยกูอาหารเป็นกายยุคลีนังลีพิชปูยันด้วยเป็นเบี้ยสีเหล่าทุลุเลยอะรู้เสร็จเบี้ยสีเหล่ากูทุลุเลยอะเลยปูปองบิดอลุลุเด็ดเบี้ยสีเลยตัวปองเดี๋ยวน้องไอ้ดอกเสร็จบิดอจี้อะไรปอลีดูยุคอาหารนั้นอาหารสระเด็กเหยียดอ่ะมิมิกูกู ยุคเนี่ยเนี่ยพูดสีทาราไปที่ยุคอาหารนั้นอาหารได้กูลูลูตัวบ่มาเป่าเป็นเนี่ยบาลูตัวบ่เป่าผู้ลูรู้ยุคเนี่ยนั่นลูตัวบ่เป่าผู้ลูเลยยุคเนี่ยนั่นลูตีบูเป้ที่เราอาหารกูมีผิววิโดอัติยาลอยลอยนี่ละถูกปะเนาะเป็นลูรีลอยนี่รู้สุดที่สารอะไรงาเวสารเสียดิวพันธีอะไรงาวาบูลาบู อัตเชนโบสุรายุคดีนั้นเนี่ยลุลุนี่เรื่องลุมันยังไม่รู้เนาะซาดาลูพเชลูซาญาดาโบปูกูพเชลูตัดวาพเชลูซาดาโบสซาดากันเลยลูเวพเชนี่เลยเนาะลูอัตเวซาตงวาดามยูพเชนี่ดาโบงาเวพเชนี่ดาโบงาอัตเชนยัดดีโบมาซาอัตเชนมาโมกูดิลูอัตติยาเดลาวโตชีดาโบดิอัตติยามามูลาสุรเลมันเนี่ย ตัวที่อตีเนี่ยเราดูยันนี่รู้มั้ยพี่ผู้อตีรวยนี่เลยเนาะที่อาหารที่อาลุงหาเยอะที่อันนั้นเดียร์ดีเวลุอตีมาอันยังมันดียกตัวบุลูลามาลูบุลาเนาะอาหารกันเลยเวดูว่ารวยพี่นี่ดาวงาเวสานี่ดาวโอ้ทารีงาเยอะกูจะดีเนี่ยอันลูซานี่จะมันมันบุลาสุรมันนะพ่อมันเป็นมันยาตัวเลยเวดูแล้วคลีเนี่ยยันนี่ไม่สวยเป็นทันดีแต่หน้ารวยยิ่งเจ๊ก้า ไปป้อมยาวมาดูปัทังอ่ะปกุตัดว่าโจลว่าวิโดอัตตาโกนิ่งเนี่ยบ่บ่ปลาเนาะอัตตาโกนิ่งเนี่ยบ่อนัตตาเลขนาดีไม่มีเนี่ยมาเทนลาบุยันด้วยกูที่ปัทังดีตนาโรกุมยาสวาปิยาอ่ะนัดดีกูโควาดาพิมารีกูโควาดาดูว่าเลชารียากังกามีโรมานาเป็นยาดาเนาะไอ้เราไม่ตั้งกรรมกามุลากังกามเนี่ยไอ้เรา ถ้าเลยปารอลีกับลีการะฮาราสุดเด็ดเทมาตัวมันนี่อะไรตัวรวมยามยาพิโอพิอาบีบีที่นี่เนี่ยฮาราจังลีพิโอพิอาเนี่ยฮาราสุดเป็นนักคุชิโร่ตงกุชิเดพิโอจิบาวบาริโร่พัตตาเยวิธนาเยสีดันพัตตาเยสีดนาเยวิญญาเยเป็นนักคุโร่ตงกุไอ้ตงกุสุดเด็ดเทมาเลยเป้ วิญญาณสุนัขสิกูพิโรห์สิปองบลาวชิตเดียร์เราชิสักกูไอ้สิบชิดใจบดูว่าปาร์เดียร์เราพัตตาปาร์เดียร์สิบชิดใจบดูว่าปาร์เราอ๋อพัตตากันเลยชิสักกูบ่ฮบล่ะสีดานั้นเลยปาบยันเนี่ยหมดละสิบชิดใจสิบชิดใจสุดละอ๋อตุรุตงกูก็ตุรุกว่าลุลุพอดีเคลื่อนลุไม่ยาบุตุรุกว่าลุลุจ่าเนี่ยหมดละ พี่ดูโชคดูดีเลยแต่ว่าสิ่งต่างๆนั้นสิ่งที่มีพี่จ่ายเลยสิ่งอ๋อดูว่าตู้มีอยู่แต่คุยไปแล้วอาหารกูนั่นไม่ตู้กูจัดท่าได้อารมณ์เราตัวตู้ตู้กูจะพาวเนื้อเราจ่ายได้ที่ท่าเนาะจะพาวเนื้อเราได้เองอะไรเนาะพัฒนาอาหารกันเลยยกกูนั่งกูยกทุลุนั่งเนี่ยเอาด้ะสิ่งต่างๆอาหารกันเลยยกกูนั่งกูยกทุลุนั่งเนี่ยวิญญาณอาหารกันเลยยกกูนั่งกูทุลุนั่งเนี่ย ดูพิเศษดีสุดละสิ่งก็พิเศษกูส่วนพัฒนาเลยเปล่าตัวพิเศษกูปีรอวะสิ่งนั้นก็เลยพิเศษกูที่ลุลิเลตัวตบบ่าวมาปอนะไอ้เรื่องมาตัวพิเศษเนี่ยกูดูอากูดูอาหารอากูดูอาหารสุดละเขย่าออกมาปอนะพยาบาลอาหารเป็นยาวาระจะรอดูเขย่าออกมาปอละแต่มาเขย่าเกี่ยมาดูเอาปองตัวบริเลยไปดูว่าบาลูทายาออกมาเลย ตัวพ่อพ่อทายาเมดาสุเอ็นนันเดียร์ดีเตชินีราฮะตีจ้าอาจารย์เดียร์ดีสิเดเรสุราอุทาพิอพยาลาปอนะนันเดียร์ดีเตชินีเรสุราโตตรอมยามยากาเลเวอารามนาปิสโยมาสุเนสิดีเตชินยัดดีบุอายุงลูเรอายุงชิมะนันเดียร์ดีฮะลุลุนัยเนชันตันัยเนสุราลีดีตชาปิสีเดียร์เดทบังเกาเนียยิปิอพยาตัวบี ที่เอกทบังเกาเนี่ยมีอายุเพียบๆตอนเลยพิสิทธิ์ดีเดมก้าบูเนาะนั่นที่ฮะเทศน์ยัดดีนั่นบุญที่ลูกฮาราสุเรจังที่อะไรเลยเวชิวาดีเดลูกสุกโยธาลิกูอ
อาหารปัจจัยสีก็ทำมันไปแล้วเขาว่าเราบ่เนาะอาหารปัจจัยสีอะไรยี่จีแล้วไม่จีบุล่ะอีนันเดียร์อะไรอันยาอิสิดาบ่เบ้เนาะนันเดียร์อะไรอันยาอิสิดาอันยาอิสิดาเด็กก็มาเป็นนักขู่เราไปพิจารณาเราตรงกูไปพิจารณาเรื่องสิกาตะคู่สิตติกันนักขู่เป็นนักขู่เราสิกาตะคู่สิตติกันนักขู่วิญญาณสิมหกล่ะ เศรษฐติกาบาลูพัฒนาเนี่ยเศรษฐนาคาเศรษฐติกาดีสุดหรอโอ้จีไรเด็กขนาดนั้นเศรษฐติกาอาหารนั่นไม่ได้ยานีรักโอ้เอาละบ้านนั่นไม่ได้ยานีรักเออาหารนั่นไม่ได้ยานีรักโอ้นันเตชีบุบาชีบุนันเตชีบุเลขาเดยุคเตชีบุเลขาเดเนาะ อดีตการนั้นเตชีบูตัวยุคเตชีบูตัดตีด่าเลยนั่นเตชีบูจะรู้กูมาตีอะไรโอ้นั่นเดียร์ดิเตชีบูเลยเบลูอัตชาเบกูลูลูวาดาเบกูตัวดูเตชีนี่ดำโขกูจังเดียร์ดิลูลูวาดีดาเบลูที่ลูมตีตัวบุลาเนาะมวยกันเดียร์ดิสิ่งที่ชีวิตมันเปลี่ยนตัวลูอยู่ได้อยู่อะไรเปลี่ยนมาตัวบุลา เนาะดูว่ามวยกันเนี่ยดีสิ่งเดียวพี่ตัวพี่ตีเด็กขาจะมาเว้ยแต่ตัวมีอุปสรรคตัวเลยลูกที่ลูกอยู่ท่าอะไรสาธุว่าเนาะกูจะรอเอลูมหูดอวูนันเดียร์เดียร์เลยเว้ยเจ้าเดียร์เดียร์ทั่วโลกมาพิจารณาลูกสุดอ่ะอายุมีตัวลิสเซนเจมตัวอุล่ะนั่นแต่ชีบุเลยลูกลูกว่าดีเด้เนาะตีตัวพี่วันตาเสียมาเก่ามุลานั่นเดียร์เดียร์พอมาดีที่เปลี่ยนเด็กขอรับปอเนาะ นั่นเดียร์เดียร์ผมมาเมียเด็กใครเนี่ยลูกทว่าสวยสวยนี่ได้เลยยกตามมาเมียบุลูตีได้นั่นจ้ารอเมียเดียร์ลูกจีตีได้โอ้อาหารปิ้งสีดีลีลาไล่เด็กข้าจ้ารออาหารปิ้งสีสุรสิทธิ์เอตเตชีบุลูลูกเด็กจังเดียร์ดีสีดีเด้ดูลูตีมาตัวอุล่ะตีตัวเด็กข้าจ้ารอสีสุรามีเด็กใครเนี่ยตัวผมมาสีดำหกเป้กูตัวทั่วโลกว่าดีได้กูจังเดียร์ดีมีอายุทั่วโลกว่าเลย อาหารพิเศษมากกว่าปูบ่มีรถทั่วโลกด้านนั้นอาหารตัวเซตพิเศษคุณอาพิจารณาเลยเนาะเป็นพิเศษอ๋อเซตพิเศษสุดยอดนะพอมาสวยนี่เลยเด็กที่อยู่เดียวมากกว่าว่าบุลาเนาะกว่าตัวเนี่ยตัวนั้นพอมาเลยอยู่ยังเส้นเจดวาระปอเนาะสิ่งการเลี้ยงเมียเด็กใครเนี่ยคันเนี่ยสุดเลยเลี้ยงนี่เลยตีดีเพี้ยช้าไปดอกมันการเนี่ยตีดีดียามาตัวบุลา สวยเลยสุดนะเป็นมาสวยหรอสวยเปลี่ยวลุ่ยเสียงเดียร์ยาเดี๋ยวลุ่ยเปลี่ยวจานเลยบุกลาเนาะงาสวยตูสวยสุดเลยที่สวยที่เปลี่ยวคนรู้เลยลุ่ยที่ลุ่ยเปลี่ยวจานอะไรงาตูบอกมามูดีบิดอ่ะจะช้าสวยเดียร์เลยเชื่อโบราณเขาเนาะสุดแล้วเด็กเอสวยอ่ะเป็นมาสวยอะไรสุดแล้วนั่นมาสวยละนั่นเดียร์ดีมาสวยละนั่นเดียร์ดีเย่ที่ลุ่ย ขนาดเองขนาดเองเชื่อปอนี่เลยจังเดียร์ดิวส์ตีเด็กขาจะรอสวยลุ่มยาวลุ่มสุดแล้วตีตัวละปอเนาะสวยลุ่มยาวดีเท่าลูกเด็กจังตีดีสวยสวยลุ่มยาวสุดแล้วเลยตีตัวเลยดูสวยนี่เลยสุดมานี่ละปอพ่อกูละตัวกูสวยเลยกูสวยเลยสุดสิกาสวยนี่ได้เลยน้องมันยังมันนี่ในมันตัวยามันนี่ในสุดเบียสวยนี่ได้แล้วสิกาสวยสวยนี่ได้เอาละ อันนี้สวยเลยเว้ยตัวสวยลุ่มยาวนันเดียสุดาที่ลูกขนาดไหนพิเศษนี่เดียร์ฮารีลูกตีตัวเราอายุมีเส้นเจดวันเลยครับสวยยอดตัวนะพ่อเนาะมาพิจารณาอย่างนั้นมาโยมตัวเราเอ๋ดาลีเดียเอ็มตันตันบุษย์ดาฮาราพิเศษเนี่ยอะไรสักประธานตัวดูเพียพิเศษเวทพิเศษเราตีอย่างงูโตพูดแต่เนี่ยเอาละกูสิเทมาอายุมีเส้นเจดวันบุรุษเลยเนาะ ประธานสุดาตยุติยาวิโรธทองเจนิยงนัมปีบูเบทีตัวมาเลยอายุมีเส้นเจเรเดทีวิตุดีเส้นยาวผู้รู้เลยเข้าไปเป็นเส้นยาวผู้รู้เอเดทีวิตุดีเส้นยาวผู้รู้เลยอารูปีโนอาหาราลุสุติอัตวจังตัวนั้นอาหารากาเลนั้นอาหารานเนชเนนันเดียรูกุโย นั่นที่อาจารย์พูดเด็กสิ่งที่จะอยู่ดีก็มาจะอยู่ดีกูอ่ะต้นเสียงตีแต่เสียงเล็บปีดอตีนี่เอาตัวเจสุบจูเลยนั่นอาหารตัดดีอะไรเนาะนั่นอาหารตัดดีนั่นอาหารเนี่ยเช่นเบ็ดเดียดามมีลูกไม่ยาวตัว
ရှင်ဘက်ဆိုတာတုတ်တခုတည်းကိုကျေးဇူးပြုတာမဟုတ်ဘူးရှင်ဘက်အခြားသောတရားတွေကိုလည်းကျေးဇူးပြုတယ်အဲ့တော့ပစ္စည်းတိုင်းပစ္စည်းတိုင်းမှာရှင်ဘက်တရားများကိုကျေးဇူးပြုတယ်ဆိုတာပါတယ်မဟုတ်လားเนาะအဲ့ဒါတတိထားဖို့လိုတယ်เนาะเนาะရှင်ဘက်တရားဆိုတော့ကျန်တဲ့ရှင်တဲ့တရားတွေအလုံးအပေါင်းပါတစုလုံးကိုကျေးဇူးပြုတယ်လို့ဒီလိုဆိုလိုတာပေါ့အပေါင်းပါတစုလုံးကိုကျေးဇူးပြုတာပဲ မိနေဖာနေကိုကောင်းစားအောင်လုပ်ပေးလိုက်ရင်သာသမီတွေပါအကုန်ကောင်းစားသွားတာပေါ့နော်ဆွေမျိုးတွေပါကောင်းစားသွားတာပေါ့ဒီလိုပေါ့တူဦးဖြစ်မြောက်အောင်ထောက်ပံ့လိုက်ပြီဆိုရင်သူ့အတိုင်းဝိုင်းဝန်းကျင်တစ်ခုလုံးကလည်းကောင်းစားသွားကြတာပဲမဟုတ်လားဒီတိုင်းပဲနော်ပဋ္ဌာန်းပစ္စည်းမှလည်းရှင်ဘက်တွေကိုအမြဲတမ်းကျေးဇူးပြုတယ်ဒါလေးသိရမယ်နော်နန္တရားတွေကအာဟာရပစ္စည်းနန်အာဟာရနဲ့ရှင်နဲ့သ
ပြီးတော့ဒီနာအဟာရတွေကိုပြီးတော့ကျင့်ကြံပြီးတော့ပြောတာပေါ့ပြီးတော့မှာတို့သိရမှာက အဲ့ဒီနာအဟာရသုံးပါးတွေမှာဝိညာဏအဟာရလေးကြည့်ပေါ့လေဝိညာဉ်ဆိုတာတတ္တဝါတွေရဲ့အစပဋိတန်တွေမှာစပြီးတော့ဖြစ်နေပြီမဟုတ်လားနော်ပဋိတန်တွေစိတ်ပဋိတန်တွေဖြစ်နေတဲ့အချိန်ကနေစပြီးတော့ဝိညာဉ်ဆိုတာဖြစ်နေပြီတတ္တဝါအစတွေကဝိညာဉ်ကရပြီဟုတ်လားအဲ့ဒီဝိညာဉ်ကဘလောက်အားကြီးတုံးဆိုတော့ဝိညာဏပစ္စယနာမရူပံနော် ဟိုပရိစ္ဆေသမုပ္ပါမှာကြတော့ဘယ်လိုပြောတော့ဝိညာဏပစ္စယနာမရူပံဆိုတော့အာဟာရတတ္တယသိထင်ရှားသွားပြီသူကဘယ်လိုထင်ရှားသွားလဲဆိုတော့တဘွားလုံးအသက်ရှင်ရတ္တီဘုသူကစပေးရတာစပေးပြီးတော့သူကတောက်လျှောက်ဆောင်သွားတာဟုတ်တယ်မဟုတ်လားရုပ်တရားနံတရားလေးထုတ်လုပ်တယ်ဝိညာဏပစ္စယနာမယောရူပယောနော်နာမယောရူပယောရုပ်ကိုနံကိုရောစကြတဲ့သူထုတ်လုပ်လိုက်တာ တခါလဲအဆက်မပြတ်ထုတ်လုပ်တယ်တောက်လျှောက်သွားတယ်ဝိညာဉ်ကလေဒါကြောင့်မို့အင်မတန်အားကြီးတဲ့တတ္တိပဲဟုတ်တယ်မဟုတ်လားရေရှိခိုင်ခန့်အောင်နံကတခါလဲအဆက်ကလည်းနေစပြီးတော့ဆောင်းသွားနိုင်တယ်ကြာရှိဆောင်းထားတာပေါ့နော်ဝိညာဉ်ပြတ်သွားပြီဆိုရင်ဘာဖြစ်သွားတယ်သူကဝိညာဉ်မရှိတော့ဘူးဆိုရင်ဘာလုပ်တော့တည်တယ်လို့မခေါ်ဘူးလားကဲအဲ့နေတဲ့အခါမှာဘဝင်စိတ်ဆိုတာဖြစ်တယ်မဟုတ်လား ဒါလဲဝိညာဉ်ပဲလေအဲ့နေတဲ့အခါမှာအဲ့ဒီဝိညာဉ်မရှိဘူးဆိုရင်ဘာဖြစ်သွားမလဲအဲ့တော့ဝိညာဉ်ကအိပ်ပဲနေထိုင်ပဲနေထပဲနေနေဆောင်းမနေဘူးလားဒီနံတရားတွေအသက်ရှိအောင်အေးဆောင်းနေတယ်ဆိုတော့ဝိညာဉ်ဒီအာကောင်းလားမကောင်းဘူးလားအဲ့တော့ဝိညာဉ်ကမှတဘောကလုံးရုပ်တည်နံနေဖြစ်စေတယ်အမြဲတမ်းထင်ရှားတာကိုဒီလိုကလေးပဲဝိညာဉ်ကိုတို့ကသိရမယ်ဝိညာဉ်ဘယ်နှခုရှိတော့ 79ကိုသူကဘာကိုမိပြီးတော့ဖြစ်မလဲအာယုံကိုမိ၍ဖြစ်မယ်ဘာကိုမိပြီးဖြစ်မလဲအာယုံဒါကြောင့်မို့အာယုံကိုတိကျင်းသဘောရှိသွားရှိတယ်အာယုံတိကျင်းသဘောရှိသွားရှိတာဝိညာဉ်အာယုံတိကျင်းသဘောရှိသွားရှိပြီးတော့ပြတ်ထန်းတာလည်းပဲဝိညာဉ်ပဲအဲ့တော့အာယုံကိုတိကျင်းသဘောရှိသွားရှိတယ်ပြတ်ထန်းခြင်းရှိနေတယ် အဲ့လိုရှိပြီးတော့မှတန်ပယုတ်ဖြစ်တဲ့တရားများကိုစောင့်ထားနိုင်တယ်ရှင်ဘက်တန်ပယုတ်တရားတွေကိုလည်းဝိညာဉ်ကစောင့်ထားနိုင်တယ်သူတခုတည်းကိုစောင့်တာမဟုတ်ဘူးသူနဲ့ရှင်ဘောရှင်ဘက်အားလုံးကိုပါစောင့်ထားတယ်ဒါလေးသူကသိရမှာနော်နော်နာအဟာရတခုတည်းစောင့်တာမဟုတ်ရှင်ဘက်အားလုံးကိုစောင့်တယ်မဟုတ်လားယုံနံကိုဖြစ်စေတဲ့တရားခံကိုကုတော့တွေ့ပြီပေါ့သူကဘယ်သူတော့ဝိညာဉ်နော် ဝိညာဏပစ္စယနာမရူပံဆိုတော့ယုံနံဖြစ်စေတဲ့အကြောင်းတရားတွေ့ပြီမဟုတ်လားဆိုတော့ယုံနံကိုဖြစ်စေတဲ့အကြောင်းတရားကိုတွေ့ပြီဆိုတော့ဒီအကြောင်းတစ်ခုတည်းတော့မဟုတ်ဘူးပေါ့လေအမြဲတမ်းစဉ်းစားရမှာကအကြောင်းနဲ့အများကြီးရှိတယ်ခုနကပဲပြောပြီးစက်တမျိုးတောင်မှအာဟာရပစ္စည်းနဲ့အတူတူကအလုပ်လုပ်တာဘယ်နှမျိုးတော့အဲ့တော့ယုံနံဖြစ်တယ်ဆိုတာဘာဖြစ်တာဒုက္ခဖြစ်တာပါပဲเนาะ ယုံနံဖြစ်တယ်ဆိုရင်ဘာဖြစ်တယ်လို့ခေါ်တော့ဒုက္ခဖြစ်တယ်ယုံနံนี่အစမပြတ်ဖြစ်နေပြီဆိုတော့ဒုက္ခတွေလည်းအစမပြတ်
ဖြစ်နေတာပါပဲသူကယုံနံလို့မမြင်ဘူးပေါ့နော်ယုံနံလို့မြင်ရင်စိတ်ထဲမှာလူရဲ့တတ္တဝါရေမရှိတော့ဘူးယုံနံလို့မြင်ယုံနံလို့မြင်ရင်တော့မလိုချင်တော့ဘူးအခုကယုံနံလို့ကိုမမြင်လို့လိုချင်တာဟုတ်လားရုပ်ရှိတော့လည်းပဲရုပ်ဒုက္ခနာမ်ရှိရင်နာမ်ဒုက္ခဆိုတော့သူကဒုက္ခရဲ့လို့မမြင်ဘူးမမြင်တဲ့အခါကျတော့ဘဝအဆက်ဆက်ယုံနံနေကြီးပဲတောင်းတောင်းနေတာပေါ့လူကိုတောင်းတယ်ဆိုလဲယုံနံပဲရမှာပဲနတ်ကိုတောင်းလဲပဲယုံနံပဲရမှာပဲမြမတောင်းလဲပဲယုံနံပဲရမှာပဲယုံနံရရင်ဘာပဲရမှာတော့ဒုက္ခပဲရမယ်ဒုက္ခပဲရမယ်ယုံရှင်ယုံဒုက္ခနာမ်ရှင်နာမ်ဒုက္ခဆိုတော့ဒီဟာတွေဘလို့တောင်းတောင်းတောင်းသမျှဒုက္ခတွေတောင်းနေတာ ਨੇ တူလားမတူဘူးလားစိတ်ထဲမှာလေတိဆောက်ထားသမျှလူခြင်းသမျှဒုက္ခပဲလူခြင်းနေတယ်เนาะဒုက္ခတပီးတော့ဘာလို့ရတုံးဖျားလို့ဆိုတော့လှုပ်ယူလို့ရတာပေါ့เนาะတောင်းတလို့ရတာပေါ့မဖြစ်မနေလှုပ်နေတာတူပါเนาะဒါနာလှုပ်လည်းပဲယုံနံပဲပေါ့ဟုတ်တယ်ပေါ့လားနောက်ယုံနောက်နံနောက်ဘဝနောက်ခန္ဓာအဲ့ဒါအတွက်ပဲအလုံးလုံးနေကြတာမဟုတ်လားနောက်ဘဝနောက်ခန္ဓာဆိုနောက်လာမဲ့ခန္ဓာအတွက်ကိုအလုံးလုံးတဲ့အခါမှာစိတ်ထဲမှာလည်းရည်စူးချက်လည်းပါတယ်လူလားမတောင်းတတာလည်းပါတယ်စိတ်ကအဲ့ဒီပုံမှာနစ်ထားတာလည်းပါတယ်တစ်ချိန်လုံးအဲ့ဒီမှာပဲအချိန်ခုန်ကိုထည့်ထားနော်နောက်လာမဲ့ခန္ဓာအတွက်အလုံးလုံးတယ်ဆိုတော့အဲ့ဒါလည်းဖြစ်လာတာပေါ့ကိုကအရန်ဖြစ်ချင်တာဟုတ်ဖြစ်ခြင်းလို့ဖြစ်တယ်မဖြစ်ခြင်းရင်မဖြစ်ဘူးဟုတ်လားဖြစ်ခြင်းလို့ဖြစ်တာမဖြစ်ခြင်းနဲ့စိတ်ကလည်းလွယ်တာမှမဟုတ်ပဲဖြစ်ခြင်းနဲ့တဏမဖြစ်ခြင်းတဏမဟုတ်တော့ဘူးပေါ့ဟုတ်လားအဲ့တော့ဖြစ်ခြင်းနဲ့စိတ်ကအမြဲတမ်းတို့မှဖြစ်နေတယ်မဖြစ်ခြင်းဘူးဆိုတာဘယ်သူများရှိတော့မရှိဘူးဖြစ်ခြင်းသာကြည့်ပဲဖြစ်ခြင်းရင်ဘာဖြစ်ရမလို့ပြည့်ရမှာကြီးဆိုတာနားမလည်ဘူးเนาะဖြစ်ခြင်းနဲ့မှန်သမျှပြည့်ရမှာကြီးဆိုတဲ့အတိညာဏ်ကမလာတဲ့ခါကျတော့ဖြစ်ခြင်းပြီးရင်ဖြစ်ခြင်းရင်ဖြစ်ခြင်းပြီးရင်ဖြစ်ခြင်းရင်ပဲဒီလိုဖြစ်နေတာဟိုဟာဖြစ်ခြင်းနဲ့ဒါဖြစ်ခြင်းနဲ့အမြဲတမ်းအတ္တဆန္ဒကမပြေဘူးဖြစ်ခြင်းနဲ့အတ္တဆန္ဒတို့မှလွမ်းမိုးနေတာပေါ့ဟုတ်တယ်မဟုတ်လားဒီအတ္တဆန္ဒကြောင့်ဒုက္ခရောက်ကြတယ်နော်ဖြစ်ခြင်းနဲ့ဆန္ဒကြောင့်ဖြစ်တယ်ဖြစ်ခြင်းလို့ဖြစ်တယ်မဖြစ်ခြင်းရင်မဖြစ်ဘူးမဖြစ်ခြင်းဘူးဆိုတာဘလို့မှမဖြစ်ခြင်းလဲဆိုဟမ်ဘလို့မှမဖြစ်ခြင်းတော့ပြက်တယ်လို့သိရင်မဖြစ်ခြင်းတော့ဘူးဟုတ်တယ်မဟုတ်လားပြက်တယ်ဆိုရင် तू ကပြက်တယ်လို့တကယ်သိမှနော်တကယ်မသိရင်တော့လည်းဖြစ်ခြင်းနေသေးတာပဲပြက်တယ်လို့သိဖို့ရန်အတွက်ရုပ်တို့နံတို့လို့ဒီလိုသဘောပေါက်မှပဲ तू ကပြက်တဲ့အဆင့်ကိုသိမှရုပ်ကလည်းပဲလူဖြစ်နေမပြက်ဘူးနံကလည်းပဲလူဖြစ်နေရင်မပြက်ဘူးနော်ယုတ်ကငါဖြစ်နေမဖြစ်ဘူးနာငါလည်းငါဖြစ်နေမဖြစ်ဘူးလူတို့ငါတို့မဖြစ်တော့ဘူးသူတို့မဖြစ်တော့ဘူးယုတ်ချီးတက်တက်တဘာဝတရားတက်တက်လို့မြင်တော့တဘာဝတရားဆိုတာအကုန်လုံးကဖြစ်ပြက်ပဲရှိတာနော်အဲ့တော့ဖြစ်ပြက်လို့ဒီလိုမြင်သွားမှဟုတ်လားမဖြစ်တော့ဘူးအဲ့ဒီလိုမဖြစ်ချင်တော့ဘူးမဖြစ်ချင်တော့ဘူးမဖြစ်ချင်တဲ့စိတ်ကဖြစ်ပြက်ကိုတည်တဲ့စိတ်ဟုတ်လားမဖြစ်ချင်တဲ့စိတ်ကပါလားဖြစ်ပြက်ကိုတည်တဲ့အခါကျတော့တဖြည်းဖြည်းမဖြစ်ချင်တဲ့မဖြစ်ချင်တော့ဘူးဖြစ်ချင်တဲ့ဟာတွေရော့မသွားဘူးလားအဲ့ဒီကနေသွားရမယ်နော်အဲ့ဒီတော့ကြားဖြတ်ပြီးတော့နည်းနည်းပြောချင်တာကတော့တို့အေးထားလိုက်ပါတော့အဲ့ဒါနောက်မှပြောမယ်ကဲအဲ့ဒီအခုဝိညာဉ်နဲ့အာဟာရပြီးတော့ဗာအာဟာရသွားမလို့ဖတ်တာအာဟာရလေးကြည့်ပေါ့ဖတ်တာဆိုတာထိတယ်ဟုတ်လားဖတ်တာဆိုတာဗာလေတဲ့ဧဝိညာဉ်တစ်ခုတည်းနဲ့အသက်ရှင်တာတော့မဟုတ်ဘူးပေါ့ဖတ်တာကဝိညာဉ်တစ်ခုတည်းကြောင့်အသက်ရှင်နေတာနာမ်သက်ရှင်နေတာမဟုတ်ဘူးဖတ်တာကြောင့်လည်းပဲဘာဖြစ်နေရသေးတာလဲနာမ်သက်ရှင်ရသေးတယ်ဝိညာဉ်ကြောင့်နာမ်သက်ရှင်တာလားဖတ်တာကြောင့်နာမ်သက်ရှင်တာလားဟမ်ဝိညာဉ်ကြောင့်လည်းနာမ်သက်ရှင်ရတယ်ဖတ်တာကြောင့်လည်းပဲနာမ်သက်ရှင်ရတယ်စေတနာကြောင့်လည်းပဲနာမ်သက်ရှင်ရတယ်ဝိညာဉ်တစ်ခုတည်းနဲ့မဖြစ်ဘူးဆိုတာဘာကထည့်ပေးရသေးတော့ဖာတာလည်းပဲထည့်ပေးရတယ်ပဋိသင်္ဍေရဲ့နောက်မှာပဋိသင်္ဍေမှာကျတော့ပဝတ္တိပဝတ္တိအခါကစပြီးတော့တဘောလုံးအသက်ရှင်ဖို့အလုပ်လုပ်ရတယ်ဖာတာလေနော်ပဝတ္တိအခါမှာအသက်ရှင်ဖို့ဖာတာမရှင်မဖြစ်နိုင်ဘူးသူကဟုတ်လားဖာတာမရှင်ဖြစ်နိုင်ပါမလား
ဘာဖြစ်လို့လဲဆိုဖတ်တာဆိုတာအာယုံ6ပါးနဲ့အမြဲတမ်းအလုပ်လုပ်နေရတာတို့ကလည်းအာယုံ6ပါးနဲ့နေရတာကိုအာယုံနဲ့မနေတတ်ဘူးလေနော်ဖတ်တာဆိုတာဘယ်သူနဲ့အလုပ်လုပ်နေရတော့အာယုံ6ပါးနဲ့အလုပ်လုပ်နေရတာအာယုံ6ပါးနဲ့အလုပ်ဖတ်တာကအလုပ်လုပ်မှတို့စိတ်ထဲမှာကြည်နူးတာတွေဝမ်းနေတာတွေဝမ်းသာတာတွေဒီလိုဖြစ်တာနော်ကြည်နူးကြတာတွေဝမ်းနေရတာတွေဝမ်းသာရတာတွေလူကဒီလိုခံစားမှုနဲ့နေကျင်တာဖတ်တာပစ္စယဝေဒနာဘာနဲ့ပဲနေကျင်ကြတော့ခံစားမှုနဲ့ပဲနေကျင်တော့ခံစားဖို့စကားပြောတယ်ခံစားဖို့စဉ်းစားတယ်ခံစားဖို့အလုပ်လုပ်တယ်ဝေဒနာတွေချီဘဝကိုအလုပ်လုပ်နေကြတာနော်အဲ့ဒါဘာကြောင့်လဲဆိုဖတ်တာကရှင်းလင်းနေတာပေါ့ဟုတ်တယ်မဟုတ်လားဘယ်သူကရှင်းလင်းနေတာလဲဖတ်တာမရှိရင်တို့မနေတတ်ဘူးနေလို့မရဘူးနံသက်မရှိဘူးပေါ့နော်ခံစားခြင်းနဲ့ဟိုကခံစားခြင်းတာခံစားခြင်းဒီလိုမဟုတ်လားခံစားခြင်းတော့ဘယ်သူကအလုပ်လုပ်ရတော့ဖတ်တာကတောက်လျှောက်ကြည့်အလုပ်မလုပ်ရဘူးလားအလုပ်လုပ်ရတော့နံသက်ကိုထောက်ပံ့ထားတော့ဖတ်တာကြောင့်နံသက်ကြီးရှည်မသွားရဘူးလားရှည်သွားတယ်ဥပမာလူဝေဒနာကိုလွန်လွန်ကဲကဲစွမ်းဆောင်ထုတ်လုပ်နိုင်တာကဒီဖတ်တာပဲနော်ဝေဒနာကိုလွန်လွန်ကဲကဲစွမ်းဆောင်ထုတ်လုပ်နိုင်တာဖတ်တာကြောင့်အာယုံရဲ့အရာတာကိုခံစားတဲ့ဝေဒနာတွေပေါ်လာတယ်မဟုတ်လား။ဘာကြောင့်ပေါ်လာတော့ဖတ်တာကြောင့်ပေါ်တာဒါဆိုရင်အဲ့ဒီဝေဒနာကြောင့်ဘာဖြစ်ပြန်တဏှာဖြစ်တယ်ဝေဒနာပစ္စယတဏှာဖြစ်ပြန်ရောအဲ့ဒီအရာတာမျိုးရဖို့ရန်အတွက်ကိုကံအမျိုးမျိုးတွေပြုလုပ်ပြီးတော့ခန္ဓာကအသက်ခန္ဓာအစဉ်ကြီးကရှည်သွားတာเนาะအဲ့ဒီခံစားချက်တွေအဲ့ဒီတဏှာတွေနဲ့ကံအမျိုးမျိုးမလုပ်ကြဘူးလားကုသိုလ်လည်းပဲတဏှာကြောင့်လုပ်တယ်အကုသိုလ်လည်းပဲတဏှာကြောင့်လုပ်တယ်ဆိုတော့ခန္ဓာအစဉ်ကြီးကရှည်မသွားဘူးလားတဏှာအဟာရကဒီလိုဆောင်ဆောင်သွားတာเนาะဆောင်သွားလို့ခန္ဓာအစဉ်ကြီးရှည်သွားတာကိုအာဟာရဖြင့်ကျေစုပြုတယ်လို့ဒီလိုခေါ်တာပေါ့နော်။ဘာကဆောင်သွားတယ်လို့ခေါ်မလဲ။ဖတ်တာဟာရကဆောင်သွားတယ်လို့ခေါ်တယ်။ဥပမာဆိုတော့မြင်စိတ်ဖြစ်တယ်ဆိုရင်နံတရားတွေဖြစ်နေတာ။ဘာနံတရားတွေဖြစ်နေတာ။ဖတ်တာဟာရတွေဖြစ်နေတာ။မြင်စိတ်ဖြစ်ရင်ဘာတွေဖြစ်နေတော့ဖတ်တာဟာရတွေဖြစ်နေတယ်မြင်စိတ်ဖြစ်ဖို့ကဟိုတို့ကစက္ခုံစရူပိစဟုတ်တယ်မဟုတ်လားအဲ့ဒီမှာကြည့်လေစက္ခုရဲ့ရူပရဲ့စက္ခုဝိညာဉ်ရဲ့မြင်ဖို့ရန်အတွက်ကိုဘယ်သူကအလုပ်လုပ်ပေးရတော့ဖတ်တာအလုပ်လုပ်ပေးရတယ်အဲ့တော့မြင်တဲ့နေရာမှာလည်းဘယ်သူပါလဲဖတ်တာမြင်ဖို့အလုပ်လုပ်တာလည်းဘယ်သူလုပ်ဖတ်တာလို့ကြားဖို့မှလည်းဘယ်သူပါလဲဖတ်တာပါကြားဖို့အလုပ်လုပ်တဲ့အခါမှာဖတ်တာအလုပ်တဲ့ဖတ်တာတစ်ခုတည်းတော့မဟုတ်ဘူးပေါ့ဒီသူတို့သုံးခုလုံးတပေါင်းနဲ့အလုပ်လုပ်ကြတယ်လို့ပြောပြီးပြီလေနော်ဝိညာဉ်လည်းအလုပ်လုပ်နေတယ်အဲ့ဒီချိန်မှာဖတ်တာကလည်းအလုပ်လုပ်နေတယ်စေတနာကလည်းအလုပ်လုပ်နေတယ်အော်မြင်တော့တို့ကမြင်တယ်လူမြင်တယ်လို့အောင်မိတယ်ဟိုမှာအဟာရသုံးခုအလုပ်လုပ်နေတာမြင်အဟာရဘာအဟာရတော့အာမြင်နိုင်ဖို့ရန်တွေ့ဒီမြင်စိတ်ကလေးအသက်ရှိဖို့ရန်အတွက်၃ခုတောင်မှအလုပ်လုပ်ရတယ်ဒါအာဟာရဘက်ကကြည့်တော့၃ခုပေါ့။နောက်ပူပေါင်းပြီးတော့အလုပ်လုပ်တဲ့ဟာတွေကအများကြီးနော်။အဲ့ဒီထဲမှာခုနပြောတဲ့စက်တပစ္စည်းကလည်းမပူပေါင်းဘူးလား။အေးတခြားအကြောင်းအရာတွေအများကြီးရှိသေးတယ်။တပတ်စိတ်ဓာတ်တို့ဘာတို့ဘာထည့်လိုက်အောင်ပေါ့။သူတို့တွေပဲအတူတူကအလုပ်မလုပ်ကြဘူးလား။နော်။အဲ့ဒီလိုအတူတူကအလုပ်လုပ်ကြတဲ့တရားတွေကအများကြီးစုပေါင်းပြီးတော့အလုပ်လုပ်ကြတဲ့အရာအများကြီးဆိုတော့တတဝအလိုဆန္ဒအားလျော်စွာမဖြစ်ဘူးဆိုတဲ့ဉာဏ်ကအမြဲတမ်းရောက်နေရမယ်တို့ကနော်အယူမြင်စင်ကြယ်ဖို့လိုတာပေါ့အဲ့တော့ဟုတ်ပြီဒါပြင်ဖတ်တာအာဟာရချွတ်တဲ့သွားမယ်ဆိုရင်ဘယ်နဲ့ဖြစ်နိုင်ဖတ်တာအာဟာရချွတ်တဲ့သွားမယ်လူတွေကယူသွတ်သွားနိုင်တာပေါ့ဖတ်တာတွေဖြတ်တောက်ထားကြည့်ပေါ့လေမမြင်အောင်မကြားအောင်အနံ့မရအောင်ဆိုအကုန်လုံးဖတ်တာတွေဖြတ်တောက်ထားတဲ့ပုဂ္ဂိုလ်ကစိတ်မမှန်ဖြစ်သွားတတ်တာပေါ့ဟုတ်တယ်မဟုတ်လားတို့အဲ့ဒီဖတ်တာရဲ့အဖြတ်အတောက်ကိုခံနိုင်တာကတော့တရားသမားတွေပဲတရားရှုမှတ်နေရင်တော့ဒီဖတ်တာကိုနိုင်နေတာပေါ့နော်တရားမရှုမှတ်တဲ့သူကဖတ်တာကြောင့်ယူသွတ်သွားနိုင်တယ်ဆိုအထောက်ပံ့မရဘူးဖတ်တာနဲ့မနေတတ်ဘူးဖတ်တာကိုအမြဲတမ်းတောင်းတနေတယ်သူ့ရဲ့အထောက်ပံ့မရဆိုယူသွတ်သွားနိုင်တယ်
ဘာမှမမြင်ရတော့ဘူးမမောင်မမဲကြီးထဲမှာအကြာကြီးထားကြည့်ပလားအဲ့လိုကယူသွားမှာပေါ့ဘာသာမှမကြားရတော့ဘူးဆိုအဲ့ဒီလူကကြားတဲ့ခါကျတော့စိတ်တွေဖောက်ပြန်သွားတတ်တယ်ဖတ်တာအာဟာရချုပ်တဲ့ရင်ချုပ်တဲ့သလောက်ဖြတ်တောင်းရင်ဖြတ်တောင်းသလောက်စိတ်ကမထိန်နိုင်ပဲနဲ့စိတ်မမှန်ယူတွတ်သွားနိုင်တာပေါ့နော်တရားသမားတွေကြတော့ဖတ်တာရှိသည်မရှိသည်နော်ဘာမှမဖြစ်ဘူးဖတ်တာအပေါ်မှာညံရောက်တယ်ဘာရောက်တော့တို့ကတာမန်ပုဂ္ဂိုလ်တွေကတော့ဖတ်တာအပေါ်မှာတဏှာရောက်တယ်ဟုတ်လားဝေဒနာပစ္စယတဏှာလေးဖတ်တာကနေဆက်သွားတာကိုဆက်သွားတဲ့ခါကျတော့အမြဲတမ်းတောင့်တတဲ့အာသာဆန္ဒဖြစ်မနေဘူးလားနော်မြင်စရာတွေကိုအမြဲတမ်းတောင့်တတဲ့အာသာဆန္ဒဖြစ်တယ်ဟိုကမြင်ခြင်းနဲ့ဓာတ်မြင်ခြင်းနဲ့ဟိုလူမမြင်ရမနေနိုင်ဒီလူမတွေ့ရမနေနိုင်ဟိုလူအတန်မကြားရမနေနိုင်ဒီလူအတန်မကြားရမနေနိုင်နော်အဲ့လိုမနေနိုင်တော့ကက်ဆက်တွေ TV တွေကလည်းအမျိုးမျိုးထုတ်လုပ်ပေးရတယ်မဟုတ်လားနော်ပုံစံအမျိုးမျိုးအစင်အမျိုးမျိုးအာတော်ကြံရင်တစ်မျိုးတော်ကြံရင်တစ်မျိုးအမှန်ကတော့ဖတ်တာတွေထုတ်လုပ်ပေးနေတာလူတွေကစားနေတာဖတ်တာတွေစားဒီအာဟာရတွေကိုဖြည့်ဖြည့်နေရတယ်နာမလေနော်နံတရားတွေကိုအာဟာရတွေကဖြည့်နေရတယ်မဟုတ်လားချုပ်တဲ့သွားတာလည်းပါဖြစ်နိုင်တော့စိတ်တွေခရောင်ခြောက်ခြားဖြစ်ပြီးတော့ယူသွမသွားနိုင်ဘူးလားအင်းစဉ်းစားစရာကောင်းတာကတို့တစ်ခါတလေတော့လဲစဉ်းစားတယ်ဩသတိဆန်လေးတွေတနာပါလေသတိဆန်လေးတွေကြည်ကြည်တော့အတော်လေးတနာတယ်လောင်အိမ်ကြီးတဲ့ထဲ့ထားတာတို့လည်းဖတ်တာများဖြတ်တောက်ခံနေရသလားပဲတို့မြင်ကျင်တာမမြင်ရကြားကျင်တာလည်းမကြားရဒါကြီးပဲတလဲလဲဒီထဲမှာကြီးပဲတလဲလဲနေနေရတယ်မဟုတ်လားနော်စဉ်းစားဖို့ကောင်းတယ်အဲ့ဒါတွေလည်းမလုတ်ကောင်းဘူးထင်တာပဲနော်တရိษံမို့လို့မယူတာလေလူဆိုရင်တော့ယူမဲ့သဘောရှိတာပေါ့အဲ့လိုအကြာကြီးထားရင်ခံနိုင်ပါမလားအဲ့လိုအကြာကြီးနော်သဘောပေါက်တယ်နော်ဖတ်တာကတို့အင်မတန်မှအရေးကြီးတာဟိုနံသက်ရှိဖို့အင်မတန်အရေးကြီးတယ်ဘဝယက်တည်ဖို့ဘဝယက်တည်တယ်ဆိုရုပ်ကလည်းယက်တည်နိုင်မှနာမ်ကလည်းယက်တည်နိုင်မှဒီလိုမဟုတ်လားနော်အဲ့တော့တဏှာဥပါဒံတွေကထက်သန်အားကြီးပြီးတော့တဏှာကမလွတ်မြောက်နိုင်တာဘုရုကြောင့်ဖတ်တာကြောင့်ဖတ်တာမှာညံရောက်သွားရင်တဏှာဥပါဒံမရောက်တော့ဘူးပေါ့နော်ဖတ်တာပစ္စယဝေဒနာဖတ်တာនិရောဓဝေဒနာនិရောဓဖြတ်လို့ရတယ်ဖြတ်လို့ရတယ်မဆက်အောင်ဖြတ်လို့ရတယ်ဟုတ်လားဖြတ်လို့ရတယ်ဆိုဒီနံအာဟာရကိုသိရင်ဖြတ်လို့ရတာပေါ့အာဟာရပစ္စယဒီလိုသိရင်ဒီလိုနားလည်သွားပြီဆိုရင်นิโรธောလုတ်လို့ရသွားတယ်လေညံရောက်ရင်ရတာပေါ့ညံမရောက်ဘူးဆိုရင်ဘယ်လိုသွားတဏှဥပဒံဆင့်တခါလဲဆက်သွားတော့တာမဆုံးနိုင်တော့ဘူးဘလောက်ထိမဆုံးအနန္တရပစ္စည်းဖြစ်ရောတခါလဲတန္တရာကြီးအရှိကြီးဖြစ်သွားတာပေါ့နော်နံကလေတန္တရာကြီးအရှိကြီးဖြစ်မသွားဘူးလားအဲ့ဒါကိုဖတ်တတ်ကြောင်းပဲဆိုတော့တေချာသဘောပေါက်ဖို့ဒါလိုတာပေါ့တို့ကအဲ့တော့တေချာစဉ်းစားကြည့်ရမှာကတို့ဆွေတွေမျိုးတွေနဲ့နေကျင်တာသားတွေသမီးတွေနဲ့နေကျင်တာအပေါင်းအသင်းမိတ်ဆွေတွေနဲ့နေကျင်တာလေဘုရုကြောင့်ပဲလေဖတ်တာကြောင့်ပဲသူတို့ကြောင့်အသက်ရှည်ရတယ်လေဖိုးပွားတွေဆိုမြီးလေးတွေခေါ်လိုက်ပွေလိုက်ဖဲလိုက်နန်းလိုက်စကားလေးတွတ်တီးတွတ်တာပြောလိုက်အသက်ကြီးတော့ဘုရုမှအနာမရှိတော့ဘူးเนาะမြေကြီးအိုတွေဘိုးကြီးအိုတွေဆိုရင်အသက်ကြီးရင်အနာဘူးမှမကတ်တော့သာသမီတွေကဟုတ်တယ်မဟုတ်လားဘူးတွေပဲကတ်တော့ကလေးလေးတွေပဲကတ်တော့အဲ့ဒါလေးတွေကဖတာဖြစ်နေတာပေါ့သူတို့အတန်လေးတွေတွတ်တီးတွတ်တာလေးတွေကြားရတယ်အာသူတို့တွေကလည်းဟိုအဖိုးခန္ဓာကိုယ်တည်းလဲအိတ်ဆိုတော့ပြောလို့ဖတာရှိတဲ့အမိဖတွေဘိုးဘွားတွေကအဲ့ဒါလေးတွေနဲ့အသက်ရှင်နေတာဟုတ်လားဆိုတော့တေချာစဉ်းစားကြဖို့ကောင်းတယ်မိဘတွေကိုတချို့ကတိုက်ခန်းကြီးလုပ်ပေးထားတယ်ငွေတွေပေးထားတယ်စားစရာတွေပို့ပေးတယ်ဒါနဲ့မပြီးဘူးသူတို့မှဖတ်တာအသက်ရှိဖို့ရန်တိတ်ပြီးတော့မှအရေးကြီးတယ်ဒီမိတ်ဆွေတွေသားသမီးတွေအပေါင်းအသင်းတွေဆိုလိုအပ်တာပေါ့လူရယ်လို့ဖြစ်လာရင်เนาะဟာအကုန်လုံးပြည့်စုံထားပေးတာပဲနတ်စမာတွေရောဘာတွေရောစားစရာတွေရောဘာလိုသေးလို့လဲဆိုတော့ဖတ်တာလိုတယ်ဘာလိုတော့ဖတ်တာလူတွေကိုမိဘအသက်ရှင်ဖို့ဆိုတာအဲ့ဒါတွေဖြတ်တောက်ထားလိုက်မကြဘူးအဲ့ဒီလူကနော်အဲ့ဒီဘိုးဘွားမကြဘူးတရားမရှိဘူးဆိုရင်ပေါ့လေတရားရှိတဲ့ခါကျတော့တရားအဖို့နဲ့နေဘာမှမလုပ်ဘူးမဟုတ်လား
နော်ကြံတဲ့ဖတ်တာတွေကတော့တရားမရှိတဲ့လူတော့အများရန်တောင်းတနေတာပဲဟိုကတောင်းတဟိုလူတောင်းတဒီလူတောင်းတအဲ့ဒါတွေဖြတ်တောက်ကြည့်သာသမီတွေဖြတ်တောက်မြီးတွေဖြတ်တောက်ပေါင်းသင်းတွေဖြတ်တောက်မကြမီသွားတော့တာပဲနော်အဲ့ဒါကြောင့်မို့အပေါင်းသင်းတွေနဲ့နေကျင်တာလည်းပါတော့ဖတ်တာပဲသာသမီတွေဆွေမျိုးတွေဒါလည်းပဲပါတော့အာဟာရပဲအာဟာရတွေပဲဖတ်တာအာဟာရတွေလိုနေတာဟာနော်ဖတ်တာအာဟာရလိုလို့ကိုနေနေရတာအပေါင်းအသင်းအဖော်နဲ့နေတယ်ဆိုတာလည်းပဲအာဟာရစားနေတာမစားနေတော့ဖတ်တာအာဟာရစားနေတာပဲမစားနေတာတော့အဖော်ရှာတယ်ဆိုတော့ဘာကြောင့်ရှာတာဖတ်တာကြောင့်ရှာတာဘာကြောင့်ရှာတော့အဖော်ရှာတယ်ဆိုတော့ထိကျင်လို့ဘာထိကျင်လို့အသားချင်းထိကျင်တာပြောတာမဟုတ်ဘူးနော်အဖော်ရှာတယ်ဆိုတာဘာလို့ရှာတာထိကျင်လို့မျက်လုံးကလည်းထိကျင်တယ်နားကလည်းထိကျင်တယ်နှာခေါင်းကလည်းထိကျင်တယ်အဆိုင်ခဲကြီးကိုသွားထိကျင်တာမဟုတ်ဘူးနော်ဖတ်တာကထိကျင်တယ်မဟုတ်လားမျက်လုံးကထိကျင်တယ်မျက်လုံးကြီးနဲ့သွားထိလို့ထိဖို့လိုသလားမြင်ဖို့ထိဖို့မလိုဘူးကြားဖို့ကသွားထိဖို့လိုသလားမလို့အဲ့ဒီလိုထိတာဖတာကထိထိပြီလို့မြင်တာနော်ဖတာကထိထိပြီလို့ကြားတာဟုတ်လားသူ့ရဲ့အလုံးလုံးပုံကိုတော့မျက်စိနဲ့မြင်လို့ပဲရမလို့သဘောနဲ့တော့သိလို့ရလားမရဘူးလားအေးသဘောနဲ့သိလို့ရရင်သဘောသိမှသဘာဝမုတ်ချသိနိုင်ပြီတဲ့သဘောသိရင်သဘာဝသိတာပဲဖတာရဲ့သဘောကိုသိရင်သဘာဝသိတယ်သဘာဝသိတယ်ဆိုရင်ယုံနဲ့သိတာပဲနော်အခုသဘာဝကိုသိမသွားဘူးလားတို့ကဟောတို့သင်ရင်သင်ရင်တရားတွေဖြစ်ဖြစ်သွားတယ်ရှင်နဲ့ဆရာကအဲ့လိုကောင်းရမှာဘုန်းကြီးကဒီဟာလေးသင်ရင်ဘာပဲဖြစ်စေချင်တော့ဆိုတော့ဒိဋ္ဌိဝိသုဒ္ဓိဖြစ်စေချင်တာပေါ့အယူအမြင်စင်ကြယ်သွားစေချင်တယ်နော်ဘာစင်ကြယ်သွားစေချင်တော့အင်းအဲ့တော့ဖတာကိုတဲ့ခုနကပြောသလိုပေါ့အမြင်နေမြင်တယ်ဆိုတာထိတာကြားတယ်ဆိုတာလည်းထိတာထိတယ်ဆိုတာမျက်စိနဲ့မမြင်ရတဲ့ထိနီးနော်မျက်စိနဲ့မမြင်ရပြီလေညံနဲ့တော့သဘောပေါက်လို့ရတယ်မဟုတ်လားဒါကြောင့်ညံရောက်ဖို့လိုတယ်ဖတ်တဘောမှာညံရောက်ဖို့လိုတယ်ရူပေဝိဘူတိဖတ်သောနာဟောတိတဲ့ဖတ်တမဖြစ်အောင်လှုပ်လို့ရတယ်တဲ့နော်ဖတ်တမဆက်အောင်လှုပ်လို့ရတယ်ပေါ့နော်ရူပေဝိဘူတိဖတ်သောနဟောတိရူပေယုတ်တိဝိဘူတိထင်ရှားရှိသည်ဖြစ်သောယုတ်ဆိုတာရူပေယုတ်တိဝိဘူတိထင်ရှားရှိသည်ဖြစ်သောဖတ်သောမနောတံဖတ်တသည်နဟောတိမဖြစ်တဲ့မဖြစ်ဘူးတဲ့ဘယ်လိုယုတ်တိထင်ရှားဖြစ်ရမလဲအဲ့ဒါအရေးကြီးတာပဲနော်ဖတ်တာမဖြစ်ဖို့ဆိုတော့ယုတ်တိထင်ရှားရှိရမယ်ဆိုတော့ကဲကြည့်လေရူပါယုံဆိုရင်လည်းထင်ရှားရမယ်ဟုတ်တယ်မဟုတ်လားဘလို့ထင်ရှားရမလဲရူပယုတ်ဆိုရင်အစင်းယုတ်ထင်ရှားရမယ်။မထင်ရှားရမလို့လူဖြစ်မသွားရဘူးလို့ဆိုလိုတာပေါ့နော်ဘာထင်ရှားရမလို့ရူပယုတ်ဆိုရင်အစင်းယုတ်ထင်ရှားရင်လူမဖြစ်တော့ဘူး။တို့ကအစင်းယုတ်ကမထင်ရှားပဲလူဖြစ်ဖြစ်သွားတော့ဖတ်တာဖြစ်ဖြစ်သွားတာပေါ့နော်အစင်းယုတ်တင်မဲဆိုရင်ဖတ်တာဒီနာဟောတိမဖြစ်လို့လို့ရလားမရဘူးလားမဆက်တော့ဘူးအဲ့ဒီနေရာတွေညံရောက်သွားပြီเนาะเนาะအစင်းတွေညံရောက်သွားမယ်အတန်ကြည့်လိုက်တတယုံဆိုရင်အတန်ပဲထင်ရှားရမယ်လူတန်တွေခွေးတန်တွေဖြစ်မသွားရဟုတ်တယ်မဟုတ်လားအတန်ပဲထင်ရှားရင်ဖသောနဟောတိညံရောက်သွားတာပေါ့ဖသပေါ်မှာဗာရောက်သွားတော့ညံရောက်သွားရင်နောက်ဆက်မဖြစ်တော့ဘူးချုပ်သွားပြီဖသချုပ်တယ်ဖသနိရောဓဖြစ်သွားတာပေါ့เนาะအဲ့တော့နိရောဓဖြစ်ဖို့ဆိုတာဒီယုတ်တိထင်ရှားရမယ်ရူပေယုတ်တိဝိဘူတိထင်ရှားရမယ်ဆိုတာဘယ်လိုလဲဆိုအစင်းဆိုအစင်းထင်ရှားရမယ်ညံတဲမှာညံတဲမှာဘယ်တဲမှာထင်ရှားရမလို့ညံတဲမှာအစင်းကထင်ရှားရမယ်အတန်ဆိုရင်လည်းပဲအတန်ပဲအတန်ယုတ်ပဲထင်ရှားရမယ်လူတန်တွေခွေးတန်တွေမဖြစ်တော့ဘူးเนาะတို့ကတရားရှုမှတ်လို့ရှိရင်ဒီအတန်တို့အစင်းတို့ဆိုတာအစင်းကတော့နည်းနည်းခက်ကောင်းခက်မှာပေါ့ဒါပေမဲ့မခက်ဘူးကြာလာရင်မခက်ဘူးအတန်ညတော့အင်မတန်ထင်ရှားတယ်။ကြာလာရင်ရှုရင်ရှုရင်နဲ့အတန်ဆိုတာဒီဘာသာမဲကြာကြာရှုမှတ်လို့ရတယ်။
လူရဲ့ခွေးရဲ့လို့ဒီလိုမအောင်မေ့တော့အတန်ပဲတိတော့တာအတန်ကဖြတ်ခနဲ့ဖြတ်ခနဲ့ချုပ်သွားတာပဲနော်ဘာသာဖြစ်ဖြစ်အတန်တိတန့်ကိုရှုမှတ်လို့ရတယ်တရားရှုမှတ်ဘူးတဲ့လူတွေကလက်တွေ့သိမှာပါဟုတ်လားအတန်နှိမ့်ဆက်တာကိုတော့မခံရဘူးတရားရှုမှတ်တဲ့ပုဂ္ဂိုလ်တွေကလေတရားမကောင်းတဲ့ပုဂ္ဂိုလ်တွေကြတော့စာရွက်ကလေးဖြတ်ဆိုနိုင်တယ်တရားအထုတ်လို့မရတော့ဘူးနော်သူထိုင်နေတဲ့အချိန်မှာဘယ်နည်းစံရွက်ကလေးလန်လာတော့တမာတိပြတ်ပြီလှုပ်လို့မရတော့ဟုတ်တယ်မဟုတ်လားအတန်ကိုရှုမှတ်နိုင်သွားတဲ့ပုဂ္ဂိုလ်ကဘာတန်ကြီးပဲဖြစ်ဖြစ်တူလာပြီးမှလာထုနေတော့မှရှုမှတ်လို့ရတာပေါ့ဘာဖြစ်လို့လဲဆိုတော့သူကခုနကဘူတိဝိဘူတိဖြစ်သွားတော့ပါရူပေဝိဘူတိဖြစ်သွားလို့ရုပ်တည်ထင်ရှားစွာပေါ်လာနော်ပုဂ္ဂိုလ်တ attva ပေါ်လာတာမဟုတ်ဘူးရုပ်သဘောထင်ရှားပေါ်လာတာအတန်ရုပ်သဘောထင်ရှားပေါ်လာတာအစင်းရုပ်သဘောထင်ရှားပေါ်လာတာညံတဲ့မှာညံတဲ့မှာဟုတ်လားအဲ့လိုထင်ရှားပေါ်လာတော့လူတို့ဘာတို့ပဲဖြစ်နိုင်တော့မယ်ရုပ်ရဲ့သဘာဝကထင်ရှားပေါ်လာရင်လူအဖြစ်သူမရောက်တော့ဘူးပေါ့နော်အဲ့လိုဆိုရင်ညံရောက်မသွားဘူးလားအေးအဲ့ဒါဆိုရင်ဖတ်တာမဖြစ်တော့ဘူးတဲ့ဒီလိုဆိုလိုတာ तू ကဟုတ်ပြီလားအဲ့တော့တို့စဉ်းစားကြည့်လေသူကဖတ်တာနဲ့နေရတယ်ဆိုတော့ကဘာလဲခကြီးတယ်ဒီဆိုတာဘာဖြစ်လို့ဒီလောက်ကြီးသွားနေတာတော့ဘာဖြစ်လို့ဒီလောက်ကြီးတာအာဟာရဖြည့်နေတာနံအာဟာရဖြည့်နေတာဟုတ်လားကဘာလဲခကြီးတွေသွားနေတယ်ဆိုတော့သူကတော့ပတ်စံရှိလို့သွားနေတယ်ဆိုတော့အာဟာရဖြည့်နေတာစိတ်အာဟာရဖြည့်ဟုတ်တယ်မဟုတ်လားတေချာစဉ်းစားကြည့်သူတို့မှာပစ္စည်းဥစ္စာလဲပြည့်စုံနေခင်မီနိုင်ငံကြီးတဲ့မှာအာခင်မီရဲ့ပစ္စည်းတွေလည်းနေနေရတော့ယိုအီလာတဲ့ခါကျတော့ဖတ်တာအစ်စ်တွေမတောင်းတဘူးလားအင်းတောင်းတပြီးတော့မှအာဟာရဖြည့်ဖြည့်နေတာကဘာလဲခီးသွားတယ်ဆိုတာအာဟာရဖြည့်နေတာဒီလူတွေလည်း shopping မထွက်ဘူးလားဟိုကြည့်ဒီကြည့်ဟိုငေးဘာမှဝယ်တာမဟုတ်ဘူးတစ်ခုလုံးပတ်နေတာဘာဖြည့်တာတော့နံအာဟာရတော်တော်ဖြည့်တယ်မဟုတ်လားနော်ဝယ်လာတော့တထောင်နံလေးတစ်ခုနှစ်ခုဝယ်ပတ်လိုက်တာရှောက်ပင်ကလူတွေမျက်စိကိုနောက်နေအောင်ပတ်တယ်ဟိုဟာကင်ကြည့်ပြန်ထားယူတာလည်းမဟုတ်ဒါကင်ကြည့်ပြန်ထားအဲ့ဒီမှာဗာလုံနေတာတော့အာဟာရစားနေတာနံအာဟာရတွေတော်တော်စားနေတာရှောက်ပင်စင်နာကြီးတစ်ခုလုံးစားနေတာမဟုတ်လားသဘောပေါက်တယ်နော်ဝင်ကလေးကစားစားပြီးဟိုမော့ဒီမော့ဟဲ့ဟိုကလေးကလှလိုက်တာမျက်စိကနေပြီးတော့အာဟာရစားပြီးဟိုဟာကင်ကြည့်ဒါကင်ကြည့်အိုးစားလို့မဆုံးဘူးဟုတ်တယ်မဟုတ်လားကိုယ်ကိုယ်ကိုမြင်နေတော့စိတ်အာဟာရစိတ်အာဟာရအိမ်မနေကြကြနေတော့ညင်းငွေပဲသွားတော့ချောင်းသာသွားတယ်အာဟာရပဲဘာပဲတော့အာဟာရပဲဒါတွေမြင်မလားအဲ့တော့အိမ်ကနေနေပြီးတော့မှတီဗီကြည့်တယ်ဘာပဲလဲအာဟာရပဲအော်တော်ကြနေကြတော့ရှိုးပွဲသွားဦးမယ်အာဟာရပဲဟိုတနေ့တော့ဒီနေ့မှဟိုအမျိုးသမီးတွေတချင်းဆိုတယ်လို့ဆိုတော့ကြည်တို့ကဩဘဒူတွေများသွားတယ်လေပေါ့ကအဲ့ဒီကဖြတ်ရတာကြည်လိုက်တဲ့ခါကျတော့အသက်ကြီးတဲ့ဟာတွေပဲများတယ်ကလေးတွေမတွေ့ဘူးအသက်ကြီးဆိုတော့40 50အရွယ်ပေါ့ဩဒီအရွယ်တွေသွားသလားလို့ကမ်းမောင်းတဲ့ကလေးတွေမေးတော့ဘုံဘုံနဲ့အဲ့ဒီအရွယ်တွေပဲကဲနေတာဩကြည်စံဒီချိန်မှဒီမှများရောက်လာရင်ဘလောက်ကောင်းမယ်နော်ဟိုမှာကားတောင်ကြက်သွားတယ်ငယ်တဲ့အရွယ်တွေမသွားဘူးကြီးတဲ့အရွယ်တွေဘာစားနေတာလဲအာဟာရသွားစားနေတာနံအာဟာရစားတာဟုတ်တယ်မဟုတ်လားအိုးဘောလုံးဘွဲမှာကြိတ်ကြိတ်တိုးနေတာဘောဘွဲကြည့်တယ်ဟာလက်ပည့်ဆိုင်မှာအမရှက်မကြောက်ဩကရောင်းနေကြိုက်ဟိုးတခါတည်းဘာဖြစ်နေတာအဲ့ဒါလဲဖတ်တာတွေစားနေတာယောက်ျားလေးတွေလေဘာကွာညာကွာကိုနဲ့လဲဆိုင်တာမဟုတ်တွေ့လဲတွေ့ဘူးတာမဟုတ်ဘူးနော်ဘလုံးတစ်လုံးနဲ့ဝိုင်းလုနေကြတာဒုစုံတစ်လုံးစီပေးထားလိုက်မှပြီးတာဟုတ်တယ်ဟုတ်တယ်မဟုတ်လားစဉ်းစားကြည့်လေအဲ့ဒါကိုပဲအာဟာရလုနေတယ်ဘာလုနေတော့သွားသွားပြီးအချိန်ကုန်ညတစ်နိုင်နှစ်နိုင်လဲသွားကြည့်တာပဲအာအဲ့ရအပြက်ခံပြီးတော့အာဟာရစားတယ်ခေါ်တယ်ဘာစားတယ်ခေါ်နော်အေးနော်သဘောပေါက်တယ်နော်အဲ့ဒါလေးတွေအဲ့တော့ကပ္ပလီကာရအာဟာရဆိုတော့သူကဟိုအလုတ်အလွေးပြုတ်ပြီးစားတာတနေ့ပဲနှစ်ချိန်စားတာတို့တော့နှစ်ချိန်ပဲလေအာယုံတစ်ချိန်နေ့စွန်တစ်ချိန်
ဒီလူတွေကဘယ်နှကြိမ်စားတော့တပြက်ပြက်နဲ့စားနေတယ်မဟုတ်ဘူးလားမနေ့ကပြောပြီးပြီလေနမ်းပေါ်မှာနမ်းပေါ်မှာလာတဲ့ဟာအကုန်စားတယ်မဟုတ်လားကလားလာလဲစားတရုပ်လာလည်းပဲအကုန်လုံးမဟုတ်လားအဲ့တော့ကပလီကာရအဟာရဆိုတဲ့အလုတ်လွေးပြုတ်ပြီးတော့မှပါးစပ်နဲ့ဝါးရတဲ့ဟာတွေကတနေ့မှနှစ်ကြိမ်ပေါ့တို့ဆိုရင်နော်သူတို့ကတော့လေခဏခဏစားတော့အချိန်ကမရေနိုင်ရင်လည်းမရေနိုင်ဘူးပေါ့သို့တော်လည်းပဲအဲ့ဒီအလုတ်လွေးစားတဲ့ဟာတော့တစ်နှစ်ပဲနှစ်ချိန်လို့ပြောလို့တော့ရမယ်ထင်တယ်ရသလားရတယ်နန်းအဟာရကြတော့မိုးလင်းကလေးရမယ်တော့မင်းမင်းနဲ့တခါတည်းဖွင့်ကလေးရစားလိုက်တာပဲမိုးချုပ်တဲ့ရှိနန်းအဟာရကြတော့လေစားလို့မဆုံးနိုင်ဘူးမဟုတ်လားတစ်နေ့ကုန်စားတာအချိန်ပြည့်စားတယ်ခေါ်တယ်ဘယ်လိုစားတယ်ခေါ်တော့အချိန်ပြည့်အချိန်ပြည့်ကပ္ပလီကာရဟာနှစ်ချိန်လောက်စားရနာအဟာရကြောင့်တနေ့ကုန်စားတယ်မဝနိုင်နောက်ကနေ့လည်းစားတာမဝနိုင်မျက်စိကလည်းစားတယ်နားကလည်းစားတယ်နှာခေါင်းကလည်းစားတယ်ဘာအနံ့နေမှန်းကိုမသိဘူးတချို့တချို့ဘေးကနေဖြတ်သွားတယ်ခေါင်းကိုမူးတော့သူတို့ကတော့ဘယ်လိုနေတယ်မသိဘူးတို့ကခေါင်းမူးတာနော်တခါတော့လည်းတကတယောက်ကစွန်းစားပင့်လို့လာပြီးတော့အရှင်ပြားကြွပါသူ့အိမ်ကားနဲ့ဟာခေါင်းနေမူးလိုက်တာတကယ်ကြီးအဲကွန်းတော့ဖွင့်ကျင်တာပေါ့လေမဖွင့်မှနဲ့တကားပေါက်တွေဖွင့်မှတကားဘာဖြစ်လို့လဲအရှင်ပြားအေးငါခေါင်းမူးလို့ကွာဘာဖြစ်လို့မူးတာလဲအေးမင်းကဘာအနှံ့နေမှမှမသိတာဒါအကောင်းသားဖရလေပြင်သစ်ရေမွေးဩမင်းကတော့ပြင်သစ်ရေမွေးငါမှတော့ခေါင်းနေကိုက်လိုက်တာဟုတ်တယ်မဟုတ်လားနော်အဟာရအဟာရဟုတ်တယ်နော်နာအဟာရတွေစားမနေဘူးလားတနေ့ကုန်မဝနိုင်ဘူးတင်းကြိုင်းမှာပြစ်ချတဲ့ပုဂ္ဂိုလ်တွေသွားမေးကြည့်ကိုင်းအကုန်ဖော်ဖော်တင်းကြိုင်းကဟာတွေလေခမားတို့ရူပါယုံအစင်းတို့မြင်လို့ဝပြီလို့တည်တဲ့လူရှိသလားဟောကြားစရာတွေမကြားကြင်တော့ပါဘူးပြည့်စုံပါပြီနာမှခံစားရတယ်ပြည့်စုံပါပြီမကြားကြင်တော့ပါဘူးအဲ့လိုပြည့်စုံလို့ဝလို့တည်တဲ့လူရှိသလားနှာခေါင်းအနှံ့ကနေဝါလို့တည်တဲ့လူရှိသလားသွားမေးကြည့်မဝပဲတည်တာကြည့်ပဲဟုတ်လားဘာတွေစားတာတော့နာအဟာရစားမဝပဲတည်တဲ့ဟာများလားမများဘူးလားအေးသူဝအောင်စားတိုင်းကောင်းတာမဟုတ်ဘူးဒါပေမဲ့ဝကိုမဝတာခက်တယ်နော်ဖသားကမဝနိုင်ပေါ့မဝနိုင်ညံမပိုင်မဝနိုင်ဆက်တာဆက်တာဦးသူကဖသားပစ္စယဝေဒနာဝေဒနာပစ္စယတဏ္ဍာတဏှာပစ္စယဥပါဒါနံဆိုတော့ तू ကဆက်တဲ့ဟာကြီးသွားလှုပ်ထားတော့မဝဘူးပေါ့ဟုတ်တယ်မဟုတ်လားကမဂုံဆိုတာဝတယ်မရှိဒါကမဂုံဖြစ်သွားဘူးလားเนาะဒါကြောင့်ဖတ်တာမှညာရောက်ရင်အမျက်ထွက်တာပဲစိတ်ကအင်တန်ငြိမ်းချမ်းသွားတယ်ဟုတ်လားဆရာတော်ကြီးတွေကတော့ဖတ်တာမှညာရောက်တာပေါ့ဖတ်တာမှညာရောက်တဲ့အခါကျတော့ဒီရူပါယုံတို့တတ္တာယုံတို့အာယုံ၅ပါးမခံစားတော့ဘူးဆိုတော့ဖတ်တာပေါ်မှာညံရောက်သွားလို့ဘာရောက်သွားတော့ဖတ်တာပေါ်မှာဘာရောက်ရမလို့ညံရပါမယ်ရူပါယုံအစင်းတွေဝါပြီဆိုတော့တည်သွားတဲ့လူမရှိဘူးတော့တို့လည်းပဲညံရောက်ဖို့လိုလားမလိုဘူးလားအင်းရုပ်အဟာရနဲ့နာအဟာရဆိုနာအဟာရကတော့ထိမ့်ညာခစ်တာကိုနော်နံသက်ရှိတယ်ဟုတ်တယ်မဟုတ်လားနံသက်ရှိဖို့ဒီတဏှာတွေဥဒဏ်တွေကလုံနေရတာဖတ်တာကြောင့်ဖတ်တာကြောင့်နော်အဲ့တော့ကြီးလီတို့ထမင်းစားရင်ကပ္ပလီကာရအာဟာရတစ်ခုတည်းအလုံးလုံးနေတယ်လို့မအောင်မေးနဲ့ဟုတ်လားထမင်းစားတော့တပည့်တော်ကပ္ပလီကာရအာဟာရပေါ့ဖျားလို့ဟုတ်ဘူးသူလည်းနံအာဟာရတွေပါအလုံးလုံးနေတယ်ဟင်းခွက်ကြည့်တယ်ဖတ်တာထိသွားပြီစက်သားပဲထိလိုက်အတူမြုပ်ပဲထိလိုက်ငပီးရေပဲထိလိုက်ဘလူထိသွားတော့ဖတ်တာထိထိသွားတယ်เนาะတော်ကြံနေကြတော့ဖတ်တာပြီးတော့မှဟိုဝါလေးနိုင်အောင်နိုင်အောင်ဟာဆိုစေတနာကလည်းထိမသွားဘူးလားဝิญဉ်ကလည်းပဲဟိုဝါလေးသိချင်းဒါလေးသိချင်းဩကဲချင်းစံတို့ကလည်းထမင်းတစ်ခါစားတာကပ္ပလီကာရအာဟာရအောင်းမိနေတာနံအာဟာရတွေကလည်းပဲတစ်ခါတည်းစားတာကိုเนาะထမင်းတင်စားတာမဟုတ်ဘူးနံပါစားရရုပ်တင်မဟုတ်ဘူးနံပါစားနေတာယုတ်နံဟုတ်တယ်မဟုတ်လားအဲ့လိုတိတိလိုက်တော့ဒီထမင်းတစ်ခါစားညံမရောက်ဘူးလားညံရောက်တယ်ဒါတိစီကျင်တာပါပဲစားနေတဲ့အချိန်မှာယုတ်အာဟာရကိုတိရင်သူရိငါတွေမဖြစ်တော့ဘူးနံအာဟာရကိုတိရင်
သူတွေငါတွေမဖြစ်တော့ဘူးငါစားနေတာမဟုတ်ဘူးကဲအဲ့လိုမြတ်တွေးဘူးလားတစ်ခါတလေစားတာလေတွေးဘူးမလဲမထင်ပါဘူးဟမ်တွေးဘူးမလဲမထင်ပါဘူးတัวနာအာဟာရတွေစားစားနေတာရုပ်တင်မကဘူးအစားစားတိုင်းစားတိုင်းဘသူတွေပါတော့ရုပ်ကောနံကောနော်အစားစားရင်ဘသူတွေပါတော့ရုပ်နံစားပြီဆိုရင်ဘသူကစားတာလဲရုပ်နံဟုတ်တယ်မဟုတ်လားယုံဉာဏ်လားလူစားတာလားငါစားတာလားယုံဉာဏ်ကစားနေတာဆိုရင်ဒီအစားပေါ်မှာတို့ကဉာဏ်ရောက်တယ်ခေါ်တာပေါ့ဘာရောက်သွားတော့ဉာဏ်ရောက်တဲ့အခါကျတော့ယုတ်တရားပေါ်မှာလည်းဉာဏ်ရောက်နံတရားပေါ်မှာလည်းဉာဏ်ရောက်ရင်ဒါရှုမှတ်မှုတွေဖြစ်မသွားနိုင်ဘူးလားရှုမှတ်မှုတွေဖြစ်သွားနိုင်တယ်နော်တနေ့ကုန်ဖြစ်နေတာလည်းသိရမယ်ပြက်နေတာလည်းသိရမယ်ဟုတ်လားဒီအနာအာဟာရတွေကတဏီကုန်ဖြစ်လားမဖြစ်ဘူးလားဖြစ်တာလဲသီးပြက်တာလဲသီးနော်ဖြစ်တာလဲသီးအဲပြက်တာလဲသီးဖို့လိုလားမလိုဘူးလားပုဂ္ဂိုလ်တ attva အားလျော်စွာဖြစ်နေသည်မဟုတ်ဘူးဆိုတဲ့အတိအအမြင်နဲ့ရှိရမယ်ပြက်တဲ့အဆင့်ရအောင်ဒီဘယ်ဆင့်ရအောင်သိရမလဲအဲဖြစ်ဖတ်တာကြောင့်ဖြစ်တယ်လို့သိရင်ပြက်သိရအောင်ပဲဟုတ်လားဖြစ်သိရင်ဘာပါသိရမလို့ပြက်သိတဲ့အဆင့်အထိကိုဘာလို့ရမလဲအာထုရမယ်ကဲဟင်းခွက်ကလေးကြည့်တော့စွန်းစားတဲ့အခါမှာအာစားကျင်တယ်မဟုတ်ဘူးလားမစားခင်မျက်လုံးအလုတ်ကိုအရင်စဉ်းစားကြည့်ပေါ့ကြည့်ခြင်းနဲ့ကြည့်ခြင်းနဲ့ဘယ်သူကြည့်ခြင်းတော့ဟင်းခွက်ကြည့်ခြင်းနဲ့ဟင်းခွက်ထဲမှာကိုကြိုက်တာကြည့်ခြင်းနဲ့မဟုတ်လားပါကြည့်ချက်သားကြိုက်တဲ့လူကချက်သားပေါ့ငပိရေကြိုက်တဲ့လူကလည်းငပိရေပေါ့နော်အဲ့လိုကြည့်ခြင်းနဲ့ကြည့်ခြင်းနဲ့ဆိုဘာအာဟာရအလုလုနေလားနဲဝိညာဉ်လုလုနေလေကြည့်ခြင်းနဲ့စိတ်စိတ်ဟုတ်တယ်မဟုတ်လားဝိညာဉ်နဲ့ကြည့်တယ်ကြည့်တယ်ဆိုတော့ဘယ်လိုအလုလုပြန်စေတနာကလုပြီးစေတနာကအလုလုလေကြည့်ဖို့လေ तू ကဗျာပါဒအားထုတ်ရတယ်မဟုတ်လားအားထုတ်ရတဲ့အခါကျတော့ကြည့်တယ်ကြည့်တယ်ဆိုဘယ်သူကအလုလုပြန်လားစေတနာအာဟာရစေတနာအာဟာရအလုပ်လုပ်နေတာစေတနာအာဟာရကိုစားနေတာဟုတ်လားပြီးတော့မှမြင်နေမြင်နေကြမှာဘယ်သူအလုပ်လုပ်တော့ဖတ်တာအလုပ်လုပ်ဖတ်တာအာဟာရအဲဒါဆိုရင်တော့ကြားတဲ့ခါကျလဲကြားခြင်းနဲ့ကြားခြင်းနဲ့ကြားတယ်ကြားတယ်ဟုတ်တယ်မဟုတ်လားကြားပြီကြားပြီမှတ်လို့မရဘူးလားအာဟာရတွေကြီးဖြစ်နေတာနော်နော်သဘောပေါက်တယ်နော်ကြားခြင်းနဲ့ကြားခြင်းနဲ့ကြားတယ်ကြားတယ်အဲ့ဓာတွေကိုကြည်လိုက်အကုန်လုံးကဘာတွေအလုလုနေတော့နာအာဟာရတွေကြီးကြီးအလုလုနေတာတတ္တဝအလိုဆန္ဒမပါဘူးကြည်စမ်းပါဦးမြင်တော့လဲသူတို့အလုလုနေတယ်၃ယောက်လုံး၃ခုလုံး၃ခုလုံးအာဟာရ၃ခုလုံးအလုလုလားမလုဘူးလားကြားတော့လဲလုလားမလုဘူးလားအေးဒါကြောင့်မို့တံပယုတ်တကဏ္ဍခန္ဓာနံဆိုတာတစ်ခုဖြစ်ရင်သူတို့၃ခုသူတို့၃ယောက်ကဟောအတူဖြစ်ဖက်တယ်မဟုတ်လားနာအာဟာရ၃ပါးကအခက်ခတ်သိမ့်တပေါင်းနဲ့ဖြစ်တယ်သူကအမြဲတမ်းနော်တပေါင်းနဲ့ဖြစ်တဲ့အတွက်အချင်းချင်းကိုအာဟာရတတ္တိနဲ့ခြေစုပြုနိုင်တော့ဖတာကပစ္စည်းဖြစ်မယ်ဆိုရင်စေတနာတို့ဝိညာဉ်တို့ကပစ္စယုတ်ပါပေါ့စေတနာကပစ္စည်းဖြစ်မယ်ဆိုရင်ဖတာတို့ဝိညာဉ်တို့ကပစ္စယုတ်ပါဒီလိုသွားရမှာနော်သဘောပေါက်တယ်နော်အဲ့တော့စိတ်ကောင်းစိတ်ဆိုးဖြစ်တယ်ဆိုတာကုသိုလ်အာဟာရကြောင့်ဒီကုသိုလ်အာဟာရအကုသိုလ်အာဟာရဆိုတော့ဒီတို့ကအချိန်ကတော့စိတ်သွားပြီစိတ်သွားပြီမဲ့ကုသိုလ်အာဟာရကုသလအာဟာရဆိုပညာဝါဒမှာလေနည်းနည်းလေးတော့သွားအောင်မထင်နဲ့နော်ကဲကဲဟိုကြည့်ရအောင်ပါဠိတော်လေးကြည့်ပါဦးပါဠိတော်လေးကြည့်တဲ့ကုသလအာဟာရဆိုတာလေးလည်းပါတယ်လေအကုသလအာဟာရဆိုတာလည်းပါတယ်မဟုတ်လားကဲကုသလောဓမ္မောကုသလသဓမ္မသအာဟာရပစ္စေနပစ္စယောကုသလအာဟာရသံပယုတ်တကဏ္ဍခန္ဓာနံအာဟာရပစ္စေနပစ္စယောအဲ့ဒါလေးကြည့်မယ်အဲအကုသလအာဟာရကုသိုလ်အာဟာရတဲ့ဘာအာဟာရတဲ့တော့ကုသိုလ်အာဟာရတဲ့ तू ကအဲ့ဒီမှာဘာယူရမလဲဆိုတံပယုတ်တကဏ္ဍခန္ဓာနံဆိုတော့
သံပယုတ်တခန္ဓာအတ္တတောကုသိုလ်နံအာဟာရတရားကို၃ပါးပေါ့ဒီလိုရမှာပေါ့နော်သံပယုတ်တခန္ဓာအတ္တတောရှင်ဘက်ခန္ဓာအတ္တတောကုသိုလ်အာဟာရကုသိုလ်အာဟာရဆိုတာနံတရားတွေမို့လားဒါကြောင့်နံလေးထည့်ပေါ့ကုသိုလ်နံအာဟာရတရားကို၃ပါးရဤပေါ့အဲ့ဒီပိုက်ကလေးကလေနော်နောက်တစ်ခုဆိုကြပါဦးကုသလောဓမ္မောအဖြာကတ္တဓမ္မသာအာဟာရပစ္စေနပစ္စယောကုသလအာဟာရစိတ်တသမုဋ္ဌာဏံရူပာဏံအာဟာရပစ္စေနပစ္စယောကုပြာကြတော့စိတ်တစရုပ်အာတတ်သောကုသုဏံခန္ဓာအာဟာရတရားကို၃ပါးပေါ့နော်စိတ်တစရုပ်ကိုတတ်သောကုသုဏံအာဟာရတွေရတယ်။ဘာတွေရတော့ကုသလအာဟာရဆိုကုသုဏံအာဟာရတရားကို၃ပါးရတယ်တဲ့။စိတ်တစားရုပ်ကိုတတ်တော့ဟုတ်လား။အဲ့ဒါပြောချင်တာကတော့ကုသုအာဟာရပဲပြောချင်တာပါ။ခြံနာတွေကတော့ဟိုနောက်တော့ကိုယ့်အကူကောက်လေရတာပဲဒါတဲ့။နောက်တစ်ခုနမူနာလေးပေါ့လေ။ကုသလောဓမ္မောကုသလသသအပြာကတသသဓမ္မသအာဟာရပစ္စေနပစ္စယောကုသလအာဟာရသံပယုတ်တကဏံခန္ဓာနံစိတ်တသမုဋ္ဌာနံနိစ္စသင်္ပါနံအာဟာရပစ္စေနပစ္စယောသူကြတော့သံပယုတ်တခန္ဓာရဲ့စိတ်တစားယုတ်အာတတ်သောကုသုဏံအာဟာရတရားကို၃ပါးရဤပေါ့အကုသုလည်းထုံနည်း၎င်းနော်ဆိုကုသုဏံအာဟာရဆိုတာလေးပြောချင်တာအဲ့မှာကုသိုလ်နဲ့အာဟာရဆိုတာဖတ်တာမှလည်းကုသိုလ်မှာရှိခိုက်ဆိုရင်ကုသိုလ်မှာရှင်တဲ့ဖတ်တာခေါ်တာပေါ့ကုသိုလ်မှာရှိနေရင်ကုသိုလ်မှာရှင်တဲ့ဖတ်တာစေတနာကုသိုလ်မှာရှိနေရင်ကုသိုလ်မှာရှင်တဲ့စေတနာဝိညာဉ်ကြတော့89ပါးဆိုတာအပေါင်းကိုယူထားတာကုသိုလ်မှာရှိတယ်ဆိုရင်ဝိညာဉ်လဲကုသိုလ်မှာရှိရင်ကုသိုလ်မှာရှင်တဲ့ဝိညာဉ်အကုသိုလ်မှာရှိရင်အကုသိုလ်မှာရှင်တဲ့ဝိညာဉ်ဒီလိုယူရမှာเนาะအဲ့တော့အကုသိုလ်လည်းအဖြာကရကြတော့စက္ခုဝိညာဉ်ဖတ်တာကြောင့်ဖြစ်နိုင်တယ်စက္ခုဝိညာဉ်ကလေเนาะဖတ်တာဟာရကြောင့်လည်းဖြစ်နိုင်တယ်ခုနပြောပြီးဝိညာဉ်ဟာရကြောင့်လည်းဖြစ်နိုင်တယ်စေတနာဟာရကြောင့်လည်းဖြစ်နိုင်တယ်ခုနပြောပြီးသွားပြီเนาะတော့ကုသိုလ်အာဟာရလည်းရှိတယ်အကုသိုလ်အာဟာရလည်းရှိတယ်အဲ့ဒါလေးပြောချင်တာယုတ်အာဟာရကြတော့ပစ္စည်းလည်းပဲယုတ်ပဲပစ္စယုတ်ပံလည်းပဲယုတ်ပဲအဲ့ဒါလည်းပဲသူကနည်းနည်းပပမှတ်သားထားဖို့ပေါ့နော်ဒါဆိုရင်တော့ဒီနေ့ဒီလောက်နဲ့ပဲနားမယ်ပြောစရာတော့ကြံတော့ကြံသားပဲဒါပေမဲ့ထားလိုက်ပါတော့လေအဲပါဠိနဲ့ကောက်ပြီးပြောစရာလေးတွေတော့ရှိတာပေါ့ကဲနားကြအောင်စို့